Hallelujah. Amen. Never wait till you. ဒီဘူးကထိုးတော့တာလေဗျာ Hey.မလို့ကတော့ထိုးတာ လက်ဝဲပွဲမှာအလဲထိုးပြီးတော့နိုင်သွားတယ်ဆိုတာရှိတယ် လက်ပါတော့ထိုးတော့တာ boxing ညာနေနေဝမ်းမနတာလက်ဟိုဒီကလည်းလော်ခီဝီရမနတာတန်းနေဟို အမောက်ချလိုက်တာလုံးဝမထနိုင်တော့ လက်ထိုးဒီကနေအော်တော်လာဖားတော့နေရေစတဲ့နေလာမနေဟို ဒါတချို့ကျတော့အဲ့လိုအလဲထိုးတာမဟုတ်ဘူးအမှတ်နဲ့ကပ်ပြီးနိုင်သွားတာပေါ့ နော်နေဝတ်ဒီပရလာထိုးတော့နေတမီလက်လော်ခီတော့တကပါနာကြီးကောပလပွားကွာလာအဲလော်ခီပေါ့ကနော်ဟီဝဲတာနော်အမပေါ့ကအာစကဝနေရှူနေဦးတော့မလာကြ ဘယ်လိုဟိုကျွန်တော်ဒီကလက်ဝဲသမားဟိုအောင်ဆန်လိုက်ပွဲကိုကြည့်တယ်လေ လဲညဘက်ကွာတာအောင်ဆလာလကချင်းနေကနေအဲထိုးတာလဲလိုက်ဝဲတာ အဲ့တူတူဟိုပါလေ MMA ကသူက အဝဲပါထိုးတာကောလာဝပါပရလာတော့ အဲ့ဟိုသူရှုံးသွားတဲ့ပွဲလေ အဝဲရှူဝဲတာပွဲဝဲနေ ကြည့်ရလား ဒီပါရရ ကြည့်ရရောဟိုတာကျွန်တော်လည်းကြည့်ရှင်ဘောလူလည်းကြည့်ရတယ်ရှင်ဘောလူကျန်တာလက်ဝဲတာတော့ခါလို့ပြောသူလက်ဝဲကြည့်တယ် လာစပေါ်လူလာကြီးကွာဝဲရှိတာလေ အဲ့တော့ကြည့်တဲ့အခါပွဲမပြီးခင်ကလေးကကျွန်တော်စိတ်ထဲမှာဟာမင်းအမောက်ချအောင်အမောက်ချတခါလေးပေါက်သွားအောင်ချ လက်ဖက်လက်ကွာကနေပေါ့တခုလက်ပွဲဝင်နေလက်သဘူးနေပေါ့မလက်တာကနေရိပ်ပြီးသားမလက်တာကနေလောအော်တော်လာတယ် တစ်ဖက်လူကထိုးထားတယ်သူကထိထားတာဟုတ် မလက်နေလက်တွေပိုင်းထိုးကဝင်နေပေါ့ဘာတို့ကထိအားမလား အဲ့တော့အမတ်ပေးတဲ့စနစ်ရဆိုသူရှုံးတော့မယ်ဆိုတော့ကျွန်တော်မြင်တယ် ခေါင်းကနေမင်းလူကလည်းကိုသာပလရပွားရပွားကရှူတော့ဝိုင်တယ်အမတနေရလားပါ အဲ့သူဘက်ကအမောက်ချနိုင်မှသူနိုင်မှာ အခုလေလက်ဝဲအိုရကပါနေဝဲမဲထိုးတယ်လောက်ပါတယ်မင်းလော်ကီရီဝဲနေသေးတာလေ အဲ့တော့ပွဲပြီးသွားတဲ့အခါကျတော့သူကအဲ့လိုအမောက်မချနိုင်ဘူး ဒူးလာတာကလည်းဖိုးတာဝီတော့အဝဲမှာလာလော်ကီပါအဲ့ဒါလေ နိုင်လူကြီးအမှတ်ပေးပြီးဆုံးဖြတ်တဲ့အခါကျတော့ဟိုဘက်ကတယောက်ကအမှတ်နဲ့နိုင်သွားတယ် အဲ့ဒီစီတော့ဆက်တယ်လားမတကနေပွဲမလားလန်တွေကနေနော်ပြီးတော့ အဲ့တော့အမှတ်နဲ့နိုင်သွားတာရှိတယ်အပြက်အမောက်ချလိုက်တယ်ရှိတယ် ခုနေတာမနောအိုခီမျိုးလာနော်လာအမအဖို့ကနေတမျိုးလာဝဲတမျိုးနေဟိုတလာလော်ကီတာမနောလာနေတမျိုး အဲ့တော့တခင်ရှုနဲ့စာရနဲ့ချတဲ့အခါဘယ်သူနိုင်လဲ ခုနေကစားရှုရမကလီဖက်နော်ခုလာကမတန်းနေ Yesu. သူနိုင်လဲ မတန်းနေ Yesu. တခင်ရှုနိုင်တယ်တခင်ရှုကစာရကိုအမောက်ချတာလားအမှတ်နဲ့ကပ်ပြီးနိုင်တာ ကစားရှုမဝရမကလီနေမကလီပြဖာမင်းဒီကနေဝေါ်နေအမဘနေ Sa. မောင်ချာ ဒါဝိနဲ့ဂိုလီယက်တိုက်တဲ့တိုက်ပွဲကိုကြည့် လေကွာလက်စောတာဝိဒါစောကလီယာတိတာနေကွာလေ ဒါဝိကဂိုလီယက်ကိုတစ်ချက်ပဲပြစ်တာ ဒါဝိတီကနေနော်အတလာတီတော့ တခါလေးမောက်သွားတယ် လည်းတော့ပြုနေတီနေအော်တော်လာလား ဒါဝိနဲ့ဂိုလီယက်မှာဒါဝိကအမှတ်နဲ့ကတ်နိုင်သွားတာမဟုတ်ဘူးနော် အခုနေစောဒါဝိမန်ကလီယာနေတင်မီလာဘောနေအမအားနေအော်ချက်ဖို့နေတယ်မေဒီနေပါ တစ်ချက်တည်းနဲ့အမောက်ချရတာ ဒါတီကနေကအော်တော်လာဒီကောလား ဂိုလီယက်လုံးဝမထနိုင်ဘူး ကလီယာစောကလီယာပေါ်တယ်နေရော ဒါကြောင့်အဲဂိုလီယက်ဓာတ်ကိုယူပြီးတော့သူ့လေဘင်းကိုဖြတ်တယ်လို့ကျမ်းစာ အခုနေဒီစောစီပါဖလာလာဟိနေဝနာစောကလီယာအနာကစားရနေဟိနေဝဲဝီတော့လောတက်ပြီးပါခုလာကိနေ အဲ့ဒါသခင်ယေရှုနဲ့စာတန်ရဲ့တိုက်ပွဲကိုပုံဆောင်တာပဲ ဝက်နေမီလာကစားရှုတော်မူကောလီတာဒစ်နော်အတာလောဖလာတော့ဒီနေကလေးနေတော့ ကပောင်ကျန်ခန်းကြီးသုံးမှာ လဲလီတမရှိဆက်လို့သန်းနေ မဖတ်ဘူးလူသားချဆင်းသွားတဲ့အခါ နော်ဖဲပွားဟောကဘလောခီဝရဝီနေ သခင်ယေရှုနဲ့ပတ်သက်တဲ့ပထမဦးဆုံး prophet ပြုချက်ပြောတယ် နော်အဘခါလည်းကစားရှုအကိနေနော်ဝီကလီတာဟဲဆိုရဒီ မွေမျိုးနဲ့မိန်းမမျိုးရန်မျိုးဖွဲ့မယ် ယောနာနော်ဂူနော်ပယိုနော်ပုံမှုခလီတာနေအဝဲဒီကဘာထောတာလား မိန်းမဝမ်းကဖွားတဲ့သား နော်အဝဲနေဟိုတာလာအိုဖလက်တော့လာပုံမှု မွေရကြိုက်မယ်လို့ပြောတယ် ယောနာဂူနေကအေးရောယောနာ ဒါပေမဲ့အဲ့သားရဲ့ဖနောကမွေကိုနင်းချင်မယ်လို့ မာဇာကေဝါညောဖုခွန်နေကကြောပလက်ဝရ
နော်အခေါ်နဲ့ကြောက်လက်ဝလာဂရုခေါ်တာကြီးတယ်လား အဲ့ဒီမိမဝန်ကဖွားတဲ့သားဆိုတာသခင်ယေရှုကိုပြောတာဟာလေ ဟုတ်တယ်နော်ပါကညောပုကလာကိုဖလက်တော့ပုံမူဟိုနေဝနေမိကဆိုင်ရှုပဲ မူရကြိုက်မယ်တဲ့ အဲ့ဒီတယ်လားဂရုကြီးရောတယ်လား ဒါပေမဲ့အဲ့မူရဲ့ခေါင်းကိုနင်းချင်မယ်လို့ပြော နာကင်းနေဂရုခေါ်တာကြီးပဲနေပါညောပုကနေကြောက်လက်ဝလာတယ်လား တဘောအပြတ်ကင်မလိုက်တာ ခေါင်းနဲ့ကမကူရတက်ပလာ အပြတ်ချပလိုက်တာ ပြဒီကောနေ အာမင် အာမင် ဒါပေမဲ့တချို့လူတွေရဲ့အတွေးအာယုန်ထဲမှာ ဘာသာကွာတနော်လာတဆုမဘူးနေ သခင်ယေရှုကစာတန်ကိုအမောက်ချတာမဟုတ်ဘူး ခုမလာလက်ကဆိုင်ရှုနေမောင်နဝလာမကလီတမီလာအော်ထလာဖတ်ဒီကောနေမှာ သခင်ယေရှုကစာတန်ကိုအမှတ်နဲ့ကပ်ပြီးနိုင်လိုက်တာ ဆိုင်ရှုနေမနဝလာမကလီပေါ်အမအားရဆက်ဘောလာမနေပြလာဒီနေ ဒါကြောင့်သူတို့ရဲ့အတွေးအာယုန်ထဲမှာစာရမဏေကတန်တန်မာမာကြီးရှိနေသေးတာ ခုနေလာဝတ်တဆုမဘူးနေမကလီလေအဂီချူပါချူဝလာဒီနေ မောက်သွားတဲ့လူကထနိုင်တာ ဝါလာအော်ထလာကနေကစရကဲရီယာ မောက်သွားတဲ့လူကပြေးနိုင်တာ လာပါလာအော်ထလာကနေကစရခင်နေရီယာ ဒါပေမဲ့ဒီနေ့ခရိယန်တွေဒီလိုသချင်းဆိုတယ် နာကင်းနေမှာခရစ်ဖို့မဆိုင်ရင်တောက်ကြဒီကောလား စာတန်ဒီရှုံ၍ထွက်ပြေး ဒါလည်းလာအာမကလီရှူလခေလီတယ်လား ဒါဆိုတော့ကောင်းကောင်းကြီးပြေးနိုင်သေးတာပေါ့ ခေကဲနေမှာလေ စာရမမောက်သေးဘူး မကလီတော့လာနေပါမလဲ အဲ့တော့သူတို့အမြင်ထဲမှာစာရဆိုတာတန်တန်မာမာကြီး လာဝတ်တာဆုမတာတီဘူးနေမကလီနေအဂီဝလီနာ သခင်ယေရှုအမောက်မချလိုက်နိုင်ဘူး ဆိုင်ရှူမာအော်တလက်ထော်လာနေမိုင်းနေပါလေ သခင်ယေရှုနိုင်တော့နိုင်သွားတယ် ဆိုင်ရှူနေလာခေါ် အမှတ်နဲ့ကတ်နိုင်သွားတာပေါ့ နေလာမတ်ဆက်ဘူးအားနေရဆက်ဘူးလား ဟုတ်လား ဒီနေကွာ ဟုတ်ဘူး မေပါ ဒါကြတော့ချားဘူးလိမ့်မယ်ဒီနေ့ခရိယန်တွေအများကြီးအဲ့တချင်မလေးပျော်ပျော်ကြီးဆိုတာနော်အဲ့ဒီလိုဘာဖြစ်လို့ဖြစ်နေတာလဲဆိုလို့ရှိရင်တမာတရားကိုသိချာမသိဘူး မာမနုကိုပါဆုမဝလာဒီနေပါနာပဲဒီနေမေလာတင်ညာမလားယောဂီထားခွင့်တော့ ကျွန်တော်အရင်တင်တော့လည်းပြောမှုပါတယ် လည်းညရီတို့လာကြီးတဲဘူးရေ ဟိုကျွန်တော်တချင်းတွေကိုကျွန်တော်လိုက်ဝေဖန်တာတော့မဟုတ် ဒါတမေလည်းယဟာတဲဒါသူကဆက်ဒီပါတမေပါ ဘူးတချင်းဆရာတွေနဲ့လည်းခင်ပါတယ် ဒါပါလာအကွက်တာဝီဒီပါလေကြီးတင်ညာအောင်ကြီး ဟိုကျွန်တော်တို့ဓမ္မဒီတချင်းတွေထဲမှာလည်းအဲ့လိုတချင်းတွေရှိတယ် ဒီနေ့တော့တာဝီလီတာဝီဖတ်လို့တော့တနနာနေတာဝီလာဝကြီးဒါနေ မြန်မာလိုတော့ဒီလိုဆိုတယ်ကရင်လိုတော့ဘယ်လိုဆိုလဲမသိ လက် ဘူး ပြောတော့တာဝီဒီလက်ပါရောက်တော့ဒီလက်တင်ညာပါ ကောင်းငင်လန်းကိုစူးစမ်းတက်ပြီ တဲဟုတ်လားဒီကလစ်လက်ထော်လည်းမှုကိုတယ်မလား ခင်ဗျားစူးစမ်းပြီးမရောက်နိုင်လို့သခင်ယေရှုဆင်းခဲ့တာနော် ကလစ်လည်းကစားလက်တူတဲ့ပါဘုကစားရှိလို့ပါဟဲ့ အဲ့ဒါမလေးသူအကြည့်ကျဆိုတာကောင်းငင်လန်းကိုစူးစမ်းတက်ပြီ ကလစ်လက်စုမှုကိုလို့နေနော်တာဝီဆွဲတာ ကျွန်တော်တို့စူးစမ်းပြီးတော့ရောက်ရင်သခင်ယေရှုဘက်ကတက်တောင်တက်တာသေးတယ် ပမေကလစ်ဟိုပလေမတူဘေးဝဲကစားရှိကိုလည်းဘောစားရီ အေးမချစ်ချစ်တက်လာရင်ငါဘောဒီအေးစေးစောင့်နေမယ် ဟဲကလစ်ဟဲတီလာတူနေရင်ကခွန်လာတာဘောကိုကစားရှိတဲ့တဲကြနေတယ် အဲ့တော့ခင်ဗျားစူးစမ်းပြီးတက်လို့ရောက်တာလားဖယားအဆင်းခဲ့တာ အခုလေမင်းလည်းကလစ်ကိုလည်းတီလာမင်းမေကစားယေရှုဟဲတော့မဆနာခေါ်လေအေး အဲ့ဒါဟိုပဲကောင်းငင်လန်းကိုစူးစမ်းတက်ပြီမရောက်ပါဘူးခင်ဗျာ ကလစ်လေတော့လည်းမကိုတည်တူပါနော် အဲ့ဒါတွေကတမာတရားကိုသိချာသဘောမပေါက်လို့ဖြစ်တဲ့ကိစ္စတွေပေါ့လုပ်တဲ့ကိစ္စတွေ အဝနေမီလက်တနာပရွာကလူထားကြီးကိုနေကြရပါလားဒီ ဒါတော့တမာချမ်းစာလေ့လာတယ်ဆိုတာ အခုလေဒီမေခုတင်ညာရွာကလူထားနေ အဲ့ဒီလိုမျိုးလွဲတဲ့အရာတွေကိုသိချာသိဖို့ အခုတလက်တဘာဝဒရွာကလူထားနေပကတင်ညာလို့ဒီကော မလွဲဖို့ ဒီတော့သူတနော်လေကဒီကတားကြီးတကမာ ဒီချမ်းစာလေ့လာတယ်ဆိုတာတခါကြလို့ရှိရင်နည်းနည်းပြင်းဖို့တော့ကောင်းတယ် ဒီမေပခုတင်ညာရွာကလူထားတလို့ကိုနေလောကဆိုတော့ ဟိုနိုးကြရေးတရားဟောတာတော့လည်းမတူဘူးပေါ့ ဒီတော့ပါစစ်တဲ့တော့တမှုတော့ခဲ့တော့ဒီနေပါ နိုးကြရေးတရားဟောခြင်းနားထောင်တော့နားထောင်ရင်တခါတည်းကြွတ်တက်လာတာ ဒီလည်းကနတမှုတော့ခဲ့တာကစနကနတလေးဟဲခုတော့ခဲ့တော့ဂျာနေ အခွန်အားတော့ဖြစ်လာတာ နေတာဂီတာဘာသောနေ ချက်ချင်းပဲတခါတည်းထွက်ပြီးတော့ဒီလိုလုံးပဲပြစ်ပုံလို့မလို့လို့ဖြစ်လာတာ လောကလည်းကေရောမှာကတော့ သူကတော့ဒါကတော့နှိုးဆော်ခြင်းခံရတာဟုတ် ဝဲနေမေတာကမြောပါတာတဆာတော့ခိတယ် အဲ့ဒါကိုမှားတယ်လို့မပြောပါဘူး ဝဲနေတဲလကမှာပါ ဒါပေမဲ့သင်ကိုယ်တိုင်တေချာဒီတမာတရားကို study လုပ်ဖို့လေ့လာဖို့လို့လိုတယ် ဘာသာကေနော်ဆိုင်နေကပါနော်မာလို
ရွာကလေးထားလော်တီလော်ဆက်နေလို့ပဲလား အဲ့တော့မှကိုယုံကြည်တဲ့အရာကိုလေကိုတေချာရှင်းရှင်းလင်းလင်းပို့ပြီးတော့သိမြင်လာ အဲ့ဒီကမှတလည်းပနာတော့ခါလာကိနေပကတိညာကជីជីဆွေးနေတော့ ရှင်ဘောလူကကျမ်းစာမှာဒီလိုပြောတာဟုတ်အဘယ်သူငါယုံကြည်သည်ကိုငါသိတယ် ဆောပေါ်လူကတဲလာလေးဆိုဒီယေရှုကိနာကိမတာပန်တန်ယေစီညာရတော့ I know that I know သူယုံကြည်တဲ့အရာနဲ့ပတ်သက်ပြီးသူရှင်းရှင်းလင်းလင်းသိတယ် အခုလေတာလည်းဝဲနာဝဲတမီကိနေဝဲတင်ညာဝဲလော်တီလော်ဆက် ယုံတော့ယုံနေတာပဲ နာရီနာဆိုတော့ ဟိုဘာယုံလို့ယုံမှမသိဘူးအဲ့လိုမဟုတ်ဘူး နာမင်းလည်းတင်ညာပါလေတမီဒီနေပါ ဆိုမေးဘူးလေအန်ဒီ ယေဒီကွာဘူးတော့မူလာပဲတဲ့ အန်ဒီယုံလား နာ အယုံမလဲဆရာရဲ့ နာတော့တရာနာတော့ အန်ဒီဘာကိုယုံတာလဲ နာမင်းလေ ဟိုအန်ဒီတော့ယုံကိုယုံနေတာ အမေဘာလို့နာလာခေါ်တယ်လား ဘာယုံလို့ယုံမှမသိဘူး နာမင်းလည်းတင်ညာပါနာတော့ ရှင်ဘောလူကအဲ့လိုမဟုတ်ဘူး အမေဆောပေါ်လူတမီဒီနေပါ ဒါကြောင့်ဒီနေ့ကျွန်တော်ရဲ့အသက်တာမှာလည်းနှုတ်ကတော့လိလာတယ်ဒီ study လုပ်တယ်ပေါ့နော်ကျမ်းစာသင်တန်းသင်ကြားတယ်ဆိုတာအဲ့လိုကိုယုံကြည်တဲ့အရာကိုသိချာသိမြင်ဖို့ဖြစ်တယ် အခုလေဝဒကေလဝတာမှုေပမာလို့ရွာကလေးသားတာလပစုကိနာကေမတာလည်းနေပကပတိညာဝဒလော်တီလော်ဆက်အရင်လော အာမင် အာမင် အဲ့တော့ဒီနေမိမစာကိုချိန်ခံပြီးတော့မှကျွန်တော်တို့ဒီရဲ့အတွင်းမှာကျမ်းစာလေ့လာမယ် အခုလေလက်တော့ခိတော့တော့ဘူးနေတာအခုတေလပကမလို့နေမဲလီနေခိမယာနော်ကပလလီနေခိမယာဘေးဟုတ်ဘူး နေမိမစာမှာအခန်းကြီး73ခန်းရှိတယ် လီနေခိမယာနေခက်လက်ကေအဆက်တို့ဝဲတစီသဆတ်တို့ အခန်းကြီး1ကနေ6ကိုတစ်ပိုင်း အဆက်တို့တော်ဒီလခူးနေအဝဲနေတကူ အခန်းကြီး9ကနေ73ကိုတစ်ပိုင်း အဆက်တို့နွေးဒီလဆက်တို့တစီသနေမေဝနာခိကူတကူ အခြေခံအပိုင်း2ပိုင်းခွဲမယ် အခုလေအခေါတိကဘောပကနော်ဖောက်ခိကူပဲနေ 1ကနေ6ပထမပိုင်းကပြန်လည်တည်ဆောက်ခြင်း rebuilding တော့အဆက်တို့တက်လက်ဆက်ဖို့အဆက်တို့ခူးနေမေဝနာတာသူတော်ကေနော်တာသူတော်ဘောတော်ကေ ခန်းကြီး9ကနေ73ဒုတိယပိုင်းကိုတော့ပြန်လည်နိုးချခြင်း revival အဆက်တို့နွေးဒီလအဆက်တို့တစီသနေမေဝနာတာမှုတော်ကေတော် ဆိုတော့ဒီခန်းကြီး73ခန်းကိုအပိုင်း2ပိုင်းကျွန်တော်တို့ခွဲပြီးတော့လေ့လာမယ် ကိုလေအဆက်တို့တစီသဆက်တို့နေပကနော်ဖတ်ခိကူတော့ပကမလို့တဖို့ ပထမပိုင်းကတော့နေမိကပြိုပြက်နေတဲ့ယေရုရှလင်မြို့ကိုပြန်ပြီးတော့မှတည်ဆောက်တာဒါကြောင့်ပြန်လည်တည်ဆောက်ခြင်း rebuilding အခုလေအခေါတိတကူလေနခိမယာဝိနေနော်ဘောတော်ကနာကြီးဝေကိုလူဝေရုရှလေကိုလူလာအလောပေါ်နေအခုလေပကလာ rebuilding မေတာဘောတော်သူတော်ကနာကြီး ဒုတိယပိုင်းမှာတော့အဲ့ဒီမြို့ထဲမှာရှိတဲ့ဣသရေလလူမျိုးတွေဖခင်ရဲ့နှုတ်ကပတ်တော်နဲ့မကိုက်ညီဘူးလွဲမှားဖြစ်နေတဲ့အရာတွေကိုသူကပြန်ပြီးတော့ပြုပြင်တာဒါကြောင့် revival ဒုတိယပိုင်းကပြန်လည်နိုးချခြင်း ခိကူကူလေနော်ဣသရေလဘုဒီဘာလာဘူလာဝေပူဒီပါအဝဲဒီအတောင်မူလတလို့တော့ကောရယူအကလင်သားဒီပါနေနော်သူတော့ဘောတော်တိုင်းနေပဲလားနော်ဒီနေကြတာကြီးပဲခုနေပကောလာဒါမှုတော်ကြီးတော့ အခန်းကြီးနေမိမဆာမှာအခန်းကြီး73ခန်းရှိတယ် အခုလေဆက်တို့ခက်လောက်ဝလာဒီစီသဆက်တို့လည်းနေပြမြလီဘူးလေ အခန်းငယ်က406ခန်းရှိတယ် မိမလည်းအဆက်ဖို့ခက်လက်ကနေဝလာလူကြီးရတာခူးဆန်းတော့အဆက်ဖို့ ပြီးတော့မှစကလုံးပေါင်းက1483 မိမလည်းလီမပလန်ဝလာတကလာလူကြီးရခေါ်စီလပလန် အခန်းကြီး73ခန်းရှိတယ်အခန်းငယ်406ခန်းရှိတယ်စကလုံးပေါင်း1483လုံး အဆက်တို့ဒီစီသဆက်တို့လူကြီးရခူးနော်ဆက်တို့လူကြီးရခူးဆက်ဖို့ဝလာတကလာတော့လူကြီးရခေါ်စီလပလန်လီမပလန် ပြီးတော့မှကျမ်းစာတစ်စောင်ချင်းမှာသူ့ရဲ့ပုံဆောင်ချက်တွေရှိတယ် ဝလာတလည်းဒီစောစီတဘေလီတဘေလာလာတဘေလာလာနေအဂေခုဒီဝလာတလည်းအပပလာတော့အဂေကလို့ ဥပမာကဘာဦးကျမ်းဆိုရင်ဖန်ဆင်းခြင်းနဲ့ဆိုင်တယ် တို့နေလီမိုရှင်နေဘာခရတာတီးလောဝလာโอเค ထွတ်မြောက်ကျမ်းဆိုလို့ရှိရင်သူကဒါပြန်လဲရွေးလို့ခြင်းနဲ့ဆိုင်တဲ့ကျမ်းစာအုပ် မေမေလလီခီမိုရှင်နေမေလီလာဘာခရတာထွတ်တော့ကြကြီးဘာမတာပွေကြီးရကြီးဝတ်ဒီ ဥပမာဆာလံကျမ်းဆိုလို့ရှိရင်ချီးမွမ်းခြင်းနဲ့ဆိုင်တဲ့စာအုပ် တို့စီတော့နေမေလီဒီဘေလာဘာခရတာစီတော့ရွာအကြီး နေမိမစာကတော့ဆူတောင်းခြင်းနဲ့ဆိုင်တဲ့စာအုပ်ဖြစ်တယ် The Book of Prayer မေမေလခီမယာရွေးနေမေ the book of prayer မေ
လီလာဘာခါတော့တာထုကပါ အခန်းကြီး73ခန်းရှိတဲ့အထဲမှာနေမိဆုတောင်းတဲ့အကြောင်းကိုကျွန်တော်73ချိန်တိတိတွေ့ရတယ် အခုလေအဆက်တော့ဝဲတစီသဆက်တော့နေပတိပါပဲနေနခေမြခေပါတိပါတစီသဘလို့နေတော့ ခဏခဏမကြာခဏတွေ့ရတဲ့စကားလုံးကတော့ remember me O Lord ဘုရားသခင်ကျွန်တော်အောင်းမိပါဘုရားသခင်ကျွန်တော်အောင်းမိပါ remember me O Lord အဲ့ဒါနေမိပတ်စာမှာခဏခဏတွေ့ရတဲ့စကားစုဖြစ်တယ် အခုလေလက်နခေမြတော့တပေပွေပတိပါတလောနေမြေတာတဲ့တာတင်တော်ကြီးရာကစားတင်တော်ကြီးရာရွာနော် remember me O Lord နေတိပါခေခေပဲနေ အဲ့လိုပြောလို့ဖခင်မေ့နေတာတော့မဟုတ်ဘူး ခေါပလာဝက်တဲ့ဒီနေကိုမေကစားရတပ်ပြီးတော့ကွာတမီဒီနေပါ သူ့ဘက်ကနေပြီးတော့နေမိဘက်ကနေတစ်ချိန်လုံးသူဖခင်ကိုတန်းတာနေတယ်ဆိုတဲ့သဘောကိုပြောချင်တာ ခေါပလာနဲ့လက်နခေမြအိုလပန်နေထောဝင်နေအဝဲရွတော်ဝဲတာနော်စုကစားရအိုနေ သူပြန်လေလှုပ်ဆောင်တဲ့အခါမှာအခက်ခဲတွေသူရင်ဆိုင်ဖြတ်သန်းရတာရှိတယ် အခုလေဖဲဝဲသူတော့ပေါ်တော့ရကေတလေခေါပလို့ဒီပါနေအဝဲနော်ကွာဆမဲဝဲတာတာကိုတာခဲကလေးကလေး အဲ့လိုကြုံတဲ့အခါတွေတိုင်းမှာသူကဖခင်ကိုပဲတန်းတာတယ် တော့ဖဲဝဲကွာဆမဲတာတဘလနေအဝဲနော်အတာတဆဆနေအိုလာလည်းဆိုင်ပါတော့ ကျွန်တော်တို့ကတခါတလေဖခင်တဲ့လူတွေကိုတန်းတာနေတယ် တဘလတော့ကိုဝဲတာကိုလူနော်ပါရောလူပရတော့ပါကြောနော်ပိုင်ပါပါကြောအဲ့ဒီကိစ္စရလေးအိုလာ အခုဆိုအဖေတို့ရှိရင်ကောင်းပါပဲ တော့ကပရလာပါမေအိုလူဂီတော့မ အမေတို့ရှိရင်ကောင်းပါပဲ မိုးမေအိုလာကပါရီဂီတော့မ အမျိုးတွေရှိရင်ကောင်းပါပဲ အခုဒီမေအိုလာပါရီဂီတော့မ နေမိကတော့လူကိုမတန်းတာဘူးဖခင်ကိုပဲတန်းတာ မင်းမင်းခေမရတဲ့ကောကလည်းပါညောပါမင်းတော့ဝဲတော့ကကောကလည်းကစားရနော် အဲ့တော့ဒါနေမိမဆာမကြာခဏတွေ့ရတဲ့စုပေါ့ အဝဲနေမေလီပဲပတိပါခဲလက်လီနေခေမရဘူးနေ ဒီတော့မှနေမိမဆာရဲ့အဓိက give us တော့ချက်ချမ်းကနေမိ6ငွေ3 ဝဲနေ keywords လာတော့ဘီဝဲအခုအတေမူပါနေမဲတာနခေမရခုအစလို့ခုစဖို့သနေ ဒါဒီချီတော့အမှုကိုပြုတယ် အဲ့ဒါယမတာအဒိုတမီတဲ့နော် ဒါတော့နေမိမဆာနဲ့ပတ်သက်ပြီးတော့မှကျွန်တော်အခြေခံပြီးတဲ့အကြောင်း အဝဲနေတာလည်းပါတင်ညာဝလာအခုတကလည်းပါထွဲတယ်နခေမရဒီဦးနေလား နေမိမဆာအခန်းကြီး1 ဒီနခေမရဆက်လို့တ အခန်းငယ်1ကနေ4 စဖို့တဒီလည်းလူနေကဲဘာကဖားကြနော်နခေမရဆက်လို့စဖို့တဒီလည်းလူစောကကားလျာပူပွားစနခေမရအတတူဒေါ်လာအနိကွေတော့ခီစီနေတနီလာကစ်ပေဘူးနေယိုလန်လူရှုရှာဘူးဒေါ်တမကလည်းတော့ပွေတကစောကနာနီဟဲဝဒတော့ပန်ဂလယူဒာဘူကာပါတော့ယတိကွာအော်လောပွာယူဒာဘူလက်တာလောလောတဲလပတာမကေပလောကလာအငေတို့ဒေါ်လာယေရုရှလင်ကြီးတော့တော့စီပါယဝါဘူလောတဲလဘူလောတဲလက်ပါတာမကေတူအကလာနေဝဲလောကောဖဲနေတော့ပါတာအဖတ်တို့တော့တာတူတွေတော့ယေရုရှလင်ကိုလူလောပေါ်လီတော့အတွေ့တပါစုတော်ကွီလီကလမ်းမေလီတော့တူရင်တော့တာတူနေတော့ဒါမှတလည်းရစင်တော့ယောဟောတော့ယတုရိတဥဒနိရပါတော့ဒီကတော့တော့ယဝတ်ပါအလုံးကိုစာမညာတော့ နေမိမဆာရဲ့ရှေ့မှာဣဇရာမဆာဆိုတာရှိတယ် ဒါနခေမြမညာနေလီဣဇရာဝလာ ဆိုတော့ဣသရေလလူမျိုးတွေကစစ်ရှုံးပြီးတော့မှသူများစီမှာကျုံဖြစ်သွားတယ်စစ်တုံးမန်းတွေဖြစ်သွားတယ် ဘာဣသရေလဘုဒ္ဓဘာတူတာတော့ရှူဝလာတော့ကဲတော့လာကွာဒါမဆုကေကောတူတာဘာကိပေါ်လာဝင် အဲ့ဒီလူကနေမှတချို့ကကိုယ်တိုင်းပြည်ကိုဂျေရုဆလင်ကိုပြန်ခွင့်ရတယ် တော့လက်ကွာတမကေကောအကလာနေတနော်နေဝတ်နေပါတာခွက်တယ်လေကေပါကလေးစုယေရုရှလင် အဲ့တော့ဣဇရာမဆာကိုဖတ်လို့ရှိရင်ဣဇရာဥဆောင်ပြီးတော့မှဣသရေလလူမျိုးတချို့ကဂျေရုဆလင်ကိုပြန်လာတယ်ဆိုတဲ့အရာကိုကျွန်တော်တွေ့ရတယ် အခုနေမေဖဝလာဣဇရာပေဘူးနေနဂတီဝလာဣဇရာတော့ကိုလိုမဲဝလာဝါတနော်တော့ဤကလာကေပါစုဝယေရုရှလင် နေမိကတော့ဒီရှုရှန်နန်းတော်မှာပဲပါရှားမှာပဲသူကကြံခဲ့တယ် မေမေလာနော်အဝနေနခေမြရီအိုတီဝလာလည်းနော်ဘူးလားရှုရှာနော်ဘူးဖက်ပါလာနော် အဲ့တော့အဲ့ဒီပြန်သွားတဲ့ထဲကတဲ့သူညီဟာနန်နဲ့
တချို့တွေကနေမိစီကိုပြန်လာကြတယ်ပြောတယ် ပါကီရိုက်စယေရုရှလင်ကလာနေနော်တဲ့အတော့ပွဲခဏနီးနော်ခဏနီးတော့ပတ်တလုံးနေဟက်ကီရိုက်ကြီးစုဝဲသေးဦးတယ်သူဝဲဦးလာတယ် အဲ့တော့ရောက်လာတဲ့ကနေမိရမေးတယ်ဟာဘယ်လိုလဲမင်းတို့တွေတိုင်းပြည်ကိုပြန်သွားတာခုတိုင်းပြည်ကိုပြန်သွားတာဟလားယေရုရှလင်ပြန်သွားတာအဆင်ပြေကြလား ဒါဖဲနေခေမြတိကွာမာသာဒီလေဒီကေရိုက်ကြီးကောင်းကေရိုက်စုတိကောနော်အဲ့တော့တင်ရတာမေဘာဂေဘာဝေါ်ကြရတပါလောပါစကြရ အဲ့ဒီကမှသူညီရပြောတယ်ဟာငါတို့အဆင်မပြေဘူးတဲ့ အဲ့ဒီတော့ပွဲတဲလာပတာနေတပိုင်ပါဟောပါနော် ယေရုရှလင်မှာပြန်နေတဲ့လူတွေကအရန်ဒုက္ခရောက်ကြတယ် ဝါလာအကီအိုရိုက်လေယေရုရှလင်ပူတာဘာနာပါဖော်တော့မှာ မြို့တကားလည်းမီးလောင်ပြီးတော့ပျက်စီးနေတယ် အတွေ့တပါလာကေပါတာဆုတော့ပြီးတော့ဟာဝကွေရာ အမျိုးရိုးတွေလည်းပျက်စီးနေတယ် တော့ဝေကိုလူတွေပဲဟာဝရာ ဆိုတော့အဲ့ဒီသတင်းကိုကြားတဲ့အခါမှာတဲ့ တော့နခေမြိုင်တူးမနာဟုတာဆိုဝိနေ မိမိကငိုတယ်မျက်ရည်ကျတယ် အဝဲဟောဝဲတာတယ်ဟောလို့မတိလို့လား ပြီးတော့မှအစာရှောင်ပြီးတော့ဆူတောင်းတယ်လို့ပြော တော့တဲဝရာအဝဲတူတာအော်တယ်လားတော့ခေပါတူပါ ယေရုရှလင်မြို့ပြိုပြက်နေတဲ့ဆွဲသတင်းကိုကြားတဲ့အခါမှာ ဟဲအနာကွေလေယေရုရှလင်လောပေါ်အခုလူလောပေါ်တော့ဟာဝဲတာတကဆောဝဲနေနဝဲကနေအဝဲဟောဝဲတာ မိမိနေလို့ပြောလား ခေမြာတာပေါင်းမူရ ဆိုတော့သူငိုပြီးတော့မျက်ရည်ကျပြီးတော့ဘုရားသခင်ရှိမှအစာရှောင်ပြီးတော့ဆူတောင်းတယ်လို့ပြောတယ် ဟောဝဲတာအမေတိလောလက်ရွာမညာနေဝဲခေပါတူပါတော့တူတာအော်တာတော့ သူတိုင်းပြည်ကလူတွေရဲ့သတင်းကိုကြားတဲ့အခါမှာ ဟဲအဝဲနာကွေလာအပွားလူအကေကိုကားနေတော့ ကျွန်တော်တို့တိုင်းပြည်ကလူတွေရဲ့သတင်းကိုမကြားဘူးလား ဝဲနာကေပဒနာကူဟာအပွားကလေးတွေပါကေကိုလည်းကြည့်ကောလေ မျက်ရည်ကျလား အမေဒီလောရ အစာရှောင်လား ပတိတာဝကျရ ရှောင်တယ်တော့တနာပါလေနော်ဆိုပြီးတော့စားပြီးတော့ဒီမှာရင်းကြီး ဘာလို့ဘာနာပါဟောလဲ ဆိုတော့မိမိကသူတိုင်းပြည်ရဲ့လူမျိုးတွေဝန်တာစိတ်ရှိတဲ့လူလို့ပြောလို့ရတယ်အာမင် ခုနေတခိမြရကအသူ့သတ်ဝဲတာအတိကောပွားကလေးကာဝိတာရုပ်ဝဲဦးလက်သကိဘူးနေတဲ့သေးပါ အဲ့တော့အခုနေမိကယေရုရှလင်အတွက်မျက်ရည်ကျပြီးတော့အစာရှောင်ပြီးတော့ဆူတောင်းနေတယ်ဒီလိုတွေ့ရတယ် အခုနေပတိပါပဲတခိမြရကလက်ယေရုရှလင်ကိုနေနော်အဝဲအမေတိလောဟောတာတော့တူတောင်းတာခေပါတိပါတယ် တခင်ယေရှုကလည်းယေရုရှလင်မြို့ကြီးကိုကြည့်ပြီးတော့မျက်ရည်ကျဘူးတဲ့ အစာယေရှုနာကိနေဒီနေတော့လားကွာဟဲ့လားယေရုရှလင်ဝေယေရုရှလင်အမေတိလောတယ်ဗျာ ပြီးတော့ပြောတယ်ဒီမြို့ကြီးကလုံးဝပျက်စီးပြီးတော့ကြောက်တစ်ခုပေါ်မှာတစ်ခုမတိမနေရအကုန်လုံးပျက်စီးသွားလိမ့်မယ်လို့ပြောတယ် တော့ကစားယေရှုတဲဆုနေဝလားဝေတဝေတယ်လားကဟာဝလောသူကလည်းလက်ပလက်ပုဂ္ဂိုလ်လက်ပလက်တူလာပါအနေနဲ့တဲဆုပါလား ဒါပေမဲ့အဲ့ဒီမြို့ကိုကြည့်ပြီးတော့မျက်ရည်ကျတယ်ဆိုတာအဲ့ဒီမြို့ကအဆောက်အဦတွေအတွက်မဟုတ်ဘူးနော် အဝဲကွာဝဲတာဝေတော့မယ်ထိတော့လေတမေလဲဝေတတ်တော်တယ်ပါခိုးပါ အဲ့ဒီမြို့တွေကလူတွေအတွက်မျက်ရည်ကျတယ် မေဝဲတာပွားကောမလောက်ဝေတဝေနေအပူလဲဝေပူအကောနေတော့ တကယ်ရှုယေရုရှလင်မြို့ထဲကိုဝင်လာတဲ့အခါ ဟဲကစားယေရှုဟဲညဝေယေရုရှလင်အခါနေမှာလာကြလဲ အဲ့မြို့ထဲလူတွေကဟောရှနာဆိုပြီးကြိုတာ အာပါဝေဖို့ဒီပါနေတူလုံးမောဟိုဇနာစီတော့တူလုံးမော ခဏနေတော့အဲ့ဒီလူတွေပဲ တကြီးပါတော့ ကားလိုက်တင်လိုက်ပါကားလိုက်တင်လိုက်ပါ ဝါတဖူးကောလာကောသူဟိုဇနာနော်ကောတော့လည်းပလာထောက်ပြီးတော့လား ဆိုတော့တကယ်ရှုကားလိုက်တင်ဖို့ရတဲ့ဘာအဖြစ်မှရှာလို့မတွေ့ဘူးနော် အခုနေကစားရှုခရစ်ကဒီတော့ပလာထောလည်းသူစညာဖောက်ကိုအဝနေခရစ်တကမှနေနော်နေပါ အဲ့ပိလမင်းကပြောတယ်တဲ့ဘာအဖြစ်မှမတွေ့ဘူးတဲ့ငါတို့လူတယောက်ကိုလွတ်မြဲထုံးစံရှိတယ်ဒီမှာဘာတစ်ပါးရှိတယ်တကယ်ရှုရှိတယ်ဘသူ့ကိုလွတ်ချင်လဲလို့လူတွေကိုမေးတယ်ပြေးသက်ကိုမေးတယ် အခုနေစောတော့အဲ့ဒီပိလာဆောပိလာသူ့အတန်မှာတော့ပါအခုနေတော့ဖဲနေတာဒီလူလာအိုတော့ပပလာပါတကလည်းဟုတ်လားနော်ကဲဘကပလာမလဲဘာရပါဝဲတာဘာရပါဒါဆိုင်ရှုဝဲတာဒီအဲ့တော့လည်းဘကပလာဖဲလေတကလည်းတဲ့လား ဘာတစ်ပါးကိုလွတ်ပါတဲ့တကယ်ရှုကားလိုက်တင်ပါလေ တော့ပေါ်မနေကောက်သူလားပလာဘီလားဝဲနေဟောဘာရပါဟောမေယေရှုနေပလာထုတ်ပြီးဟော အဲ့ဒီကမှပိလမင်းလက်ဆေးတယ်လို့ပြောတယ် ဖဲဒီကလီဆိုတေဝလာဆောပိလာနေဝဲသေးစီတေဝလာ သဘောတော့ဒါငါစီရင်ဆုံးဖြတ်တာမဟုတ်ဘူး အကောပြနေတာဆွတ်တဲ့ဝိတမင်ရရတာဆက်တဲ့ရတာစီညောပါ အဲ့ဒီကမှအဲ့ဒီလူတွေကချိန်နေထိုသူရဲ့အသွေးကငါတို့ခေါင်းပေါ်ရောက်ပါစေလို့သူ တော့ တို့ ဖက်နေပါပွားယူတာပွားကောမှုတွေပါလေဝတ်တေဆိုတော့တာလားကိုရကေတော့လားတာအသီဝနဲ့မောကပါလဲပလို့
เนี่ยแล้วไปรู้นะมาพูดลีรู้แล้วล่ะ แล้วဒီခေတ်တစ်လျှောက်လုံးမှာဒီဣသရေလလူမျိုးတွေတမိုင်းကိုကြည့်ရင်သူတို့ကကဘာကြီးပေါ်မှာရဲဆက်ဆက်တိုက်ရတယ်ရဲဆက်ဆက်အလုတ်ခံရတဲ့လူတွေဖြစ်တယ် အခုเนี่ยเป็นไม่กว่ากันนะเกနော်อิสราเอลตัดสินใจจะสู้จะสู้ที่ละมุนสันเนี่ยไปที่บ้านแล้ววันที่บ้านเล็กครอบครัวละไม่ไปแล้วบ้านมาที่อชูเมกไม่บ้านเล็กครอบครัวละนั่นแหละที่ละมุนสันเนี่ย အဲ့ဒါကတော့ထိုးသူရဲ့အသွေးငါတို့ခေါင်းပေါ်ရောက်ပါစီဆိုတဲ့အချိန်ပေါ့ဒီအချိန်စာအတင့်နေတာတို့ အခုเนี่ยตาสู้เขาวันนี้บ่าวแล้ววันที่လို့เดี๋ยวละမောကဆိုင်ชุดတော့ပွားတကကြီးအသွေးနေတော့ဝင်လာဘယ်လိုတော့လား တစ်ဖက်ကကြည့်တော့လေသူတို့ကဖျားရွေးကောက်ထားတဲ့လူမျိုးတော်ဖြစ်ပါတယ် 这个保安的没事搞了，没有了，挂这个了，要护照哦。 ဒါကြောင့်ရှင်မောနုကကျမ်းစာမှာဒီဣသရေလလူမျိုးတွေကိုဖျားသခင်ပယ်ပြီလားလို့သူမေးတဲ့အခါမှာတဲ့ဖျားမပယ်ပါဘူးတဲ့ အခုလေစောပေါ်လို့ဒီကွာလေးဆက်စုနေမေကစားရွာနော်အကမဲထွတ်တော့ပြရတာနော်ပွာဣစရာဖိုလီယာနဲ့တမေပါတမေဒီနေပါဟုတ်လား သူတို့အတွက်ဖျားချန်စီရှိပါသေးတယ် ကစားရွာအတာနော်အတာကူကစားရွာအတာတို့ပါလာဝတ်ဒီကိုဦးလီ ကျမ်းစာမှာကြည့်ရင်တော့ဘေးဒဏ်ကြီးကာလဆိုတာအဓိကဣသရေလလူမျိုးတွေပြောင်းလဲမဲ့အချိန်ပေါ့ နော်မေကွာလေးစောစီပူရီလက်တရတာဖို့ဆောက်တော်နေနော်တော့ဆောက်တာပွာဣစရာဖိုဒီပါကနေပါတလဲလို့ဆောက်တော်တယ် ဒါကြောင့်သခင်ရှုအဲ့ဒီလူတွေရှေ့ဆက်ဖြစ်သွားမဲ့အရာကိုမြင်ပြီးတော့မှဂျေရုဇလင်မြို့ကိုဝင်တဲ့အခါမှာကြည်ပြီးတော့မှသူစိတ်မကောင်းဖြစ်ပြီးမျက်ရည်ကျ အခုလေကစားရှုနေတင်ညာဆုပါတာဒီပါအခုလေဖဲကွာလို့လားဝီရုစီလေခါလေအဝဲအမဲတီလောအတာဥရနော် ကဘာကြီးပေါ်မှာရှလုံးရှလုံးလို့နှုတ်ဆက်တာဣသရေလတွေပဲရှိတယ်နော် ဟောကိုကလေးပါနှုတ်ဆက်လာတာနော်အဲ့ဆေးဆေးတာရှလုံးရှလုံးဝရဣသရေလတကူလား ဆရာတော်ကြီးလည်းလို့နှုတ်ဆက် ရှလုံးနော် အတိတ်ပဲ ခေါင်းရနေ Pizza que မောတာ peace တာဖို့ peace မောတာကူတာမူဝရလာကေနော် အဲ့မဲ့တစ်ချိန်လုံးစစ်တိုက်တာလေဣသရေလ ဘာဒီလာတာကြာလာတော့ဘလာကေမေနာဘာပွေးလာဘာလာကွာရှလုံးပွေးလာ ပြောတော့ တရားတဲကြတယ် peace. မောတာကူတာဖို့ ကျွန်တော်တို့မြန်မာအစိုးရနဲ့တူတယ် လာဒီတော့ကောင်းရမလို့လား peace peace ဆိုစေုံတိုက် တယ်လေတာကူတာဖို့လာကေခါကလို့လေလို့လာ သူတို့ပြောတွေ့တော့ဟာ peace peace ရှလုံးရှလုံး မင်းတရားလေတာကူတာဖို့နော်တာကူတာဖို့နော် ဒါပေမဲ့တစ်သက်လုံးစစ်တိုက်တဲ့မျိုးဣသရေလပဲ ဒါကိနေထောဖို့တူလို့ရလာတာနဲ့မင်းတော့ပါဣစလာဖို့ ဘရောမသူတို့မငြင်းညံဘူး အခုနေတမှုတခုတော့တော့ပါ အဲ့ငြိမ်သက်ခြင်းအရှင်ကိုသူတို့ညင်းတာ ဘာမလို့ကိုလေအဝတ်တေဂီလိုတီဝဲတာတာဖူတာဖို့ကစားကိုလေ အဲ့တော့အခုနေမိကငိုတယ်လို့ပြောတဲ့အခါဂျေရုဇလင်တော့ငိုတာ အခုနေခရမယာဝဲဟောတယ်ဝဲတာမကြရတာဟောလည်းမတာကိုလေဟောလည်းယေရုရှလင်ကိုနော် ကျွန်တော်လည်းမငိုဘူးလား ဝဲမပတော်ဘူးอ่ะ ကျွန်တော်ကိုယ်ကိစ္စနဲ့ကိုငိုတာ ဘောလည်းမကစားကိုဟောသူလည်းပါကော ကြီးစားတဲ့ကွဲလို့ငိုတာ အဲ့တော့ပါတီကိုလေဟောဦး အိမ်တော်မှာအဆင်မပြေလို့ငိုတာ အဲ့ဒီဘိုးကဘုတ်တပိုင်ပါကိုဟောဦး အသားသမီးတွေပြောစကားနားမထောင်လို့ငိုတာ တဲ့ဖုံဖုံကလည်းတကနာကိုနေပါဟောဦးရနေ ကိုလုံးချင်တာတွေမလုပ်ရလို့ငိုတာ အဲ့လည်းပဲတော့မှာပတနေမှာကိုဘဟော အသွားချင်တာမသွားလို့ငိုတာ အဲ့ပဲတော့လေပတလေပါကိုဘဟော အလူချင်တဲ့ပစ္စည်းမရလို့ငိုတာ အဲ့လည်းပတလောနေပါကပတနေပါကိုဘဟော ကျွန်တော်တို့ကကိုယ်ကိစ္စနဲ့ကိုငိုတာ ဝဲဘဟောလည်းမကစားဘော အဲ့ဒီနေမိကတော့ဂျေရုဇလင်အတွက်ငိုတယ်လို့ပြောတယ် အဲ့ဒီပြင်းမြန်နေဝဲဟောရလည်းယေရုရှလင်ဟောတယ်လား အဲကြောင့်အခုသင်မဲ့သင်ခန်းစာမှာဂျေရုဇလင်လို့ပြောရင်နံပါတ်1 အခုလေတာတလူလပကမလို့တခိုင်းနေဒီမေပတိပါယေရုရှလင်နေနောက်ဒီတဲနေ ပျောက်ဆုံးဝိညာဉ်လို့ကျွန်တော်သဘောပေါက် ငကပါပကပနာပလမျိုးလားတတ်မှုလားအလောမတပါ နံပါတ်2အမှုတော်မြတ်လို့ကျွန်တော်နားလည်မယ် ခိကရကနေပကပနာပလမျိုးလားယွာတပိတာမှာ နံပါတ်3အသင်းတော်လို့ကျွန်တော်နားလည် သကရကနေပကပနာပလမျိုးလားတာဥဖို့ ဂျေရုဇလင်လို့ပြောရင်ပျောက်ဆုံးဝိညာဉ်ဂျေရုဇလင်လို့ပြောရင်အမှုတော်မြတ်ဂျေရုဇလင်လို့ပြောရင်အသင်းတော် ခုနေဖက်နတိပါယေရုရှလင်တဘလောလာနေယေရုရှလင်နေမျိုးလားတတ်မှုလားအလောမတိဖာယေရုရှလင်နေမျိုးလားယွာတပိတာမှာယေရုရှလင်နေမျိုးလားတာဥဖို့နော် အဲ့တော့ဂျေရုဇလင်အတွက်မျက်ရည်ကျတယ်လို့ပြောရင်ပျောက်ဆုံးဝိညာဉ်တွေအတွက်မျက်ရည်ကျ အခုလေအဝဲအမေထီလောယေရုရှလင်ကိုလေအကောင်းအမေထီလောလာတတ်မှုလားအလောမတိဖာကိုဘောနော် ကျမ်းစာကမျက်ရည်ကျပြီးတော့မှမျိုးစိတ်ချဲသောသူဒီလိုပြောတယ် ဒီဆိုရင်တေဝရာအမေထီလောတော့ဖွိတာတယ်ဗလား မျက်ရည်ကျပြီးမျိုးစိတ်ချဲတယ်ဆိုတဲ့သဘောက
သူ့အထဲထဲမှာဝင်တာစိတ်အဖိုးခပေးခြင်းတဲ့စိတ်ရှိတာပေါ့ ကောမျိုးနေလက်မဲ့တိလောလက်ဖိတာနေကောမလက်အသက်ကြီးနေအိုတော့တာဝိတာယုတ်တကိုင်းနော်လောကအဝဲအမှုသားအိုနော်ပလဝိုင်းဒီနေပါစပါတာဒီနေ အဲ့တော့နေမိကဘာတော့မြေချလဲ အခုနေခွေးမြာကြီးအဝဲအမေတိလောလက်မနုကိုလေလေယေရုရှလေကောနော် အဲ့တော့ရောက်ဆုံးဝိညာဉ်အတွက်မြေချတယ်အမှုတော်မြတ်အတွက်မြေချတယ်အသင်းတော်အတွက်မြေချတယ် အဝဲအမေတိလောလက်သတ်ကူလက်လောမှာပါကောလဲရွာတာဖိတာမှာကောလဲတောက်ဖို့ကော သူကတော့ရှုရှန်နန်းတော်မှာရှိနေတယ်လို့ပြောတယ် ဒီစောစီတဲတာအဝဲဒီအိုလက်ရှုရှာနော်ဘူးလဲနော်ဘူးနော် အဲ့ဒီနန်းတော်ထဲမှာဘုရင်ရဲ့ဖလားတော်ကင်ဖြစ်နေရှိနေတယ်လို့ပြောတယ် အဝဲဝဲတာလဲနော်ဘူးနေအမှုဒမလာနဲ့အမှုဒမေဝတာဝါဆူဝဲတာစောပါလောခေါ်တယ် ခန်းကြီး1အဆုံးမှာဖတ်ကြည့်ရ လဲအဆက်တို့တဲလဲအကတဲဆန်ပါတီလဲဆက်တဲအကတဲဆတ်ဖို့တစီတဲ ဒီ နေ မှာစာခန်းကြီး1အဆုံးလေးမှာ တဲလဲအကတဲတဒီနေတော့ယမေဝါဆူလောခေါ်အော်တာလဲစောပါအဘောတော့နော် ခုခါငါသည်ရှင်ဘုရင်ဤဖလားတော်ကင်ဖြစ်သည် ယမေဝါဆူလောခေါ်အော်တာလဲစောပါအဘောတော့နော် ဖလားတော်ကင်ဆိုတာကဘုရင်စားမဲ့အစားအသောက်တွေကိုစက်သားရတယ်လူ ဘာလို့အဆူစောပါလောခေါ်စီတာနေဒါလဲစောပါကိုအော်တာနေနော်အဝဲပါလေဟီဝရအမှုဒါဝဲနေ အဲ့တော့ဘုရင်ကိုမကြွေးခင်မှာ तू ကအရင်မြည်ရတယ် ခုနေတာသူမကလေးစောတာဒါဆူစောပါဦးလေတခလစောပါအော်ဒီပါလေအဝဲပါလီကွာဆိုရတာကောင်း အဲ့လိုမြည်ရဆိုတာတစ်တစ်ချက်အရသာပေါ့ပေါ်လာငံလားအရသာကောင်းရင်လားဆိုရဟာအရသာမြည်ပေးတာပေါ့ ခေါ်တိတိလေအဝဲပါလေကွာဝဲတာနော်ခေါပြနေမေအဘဲကြီးမာတာကြလဲနော် နေ့တစ်ချက်ကတော့အစိတ်တော်ရီခတ်ထားလို့ရှိရင် तू ကအရင် ခိမီဒီမီယောလေအတော့လေတာစီတာပလာမေအိုလေမေပါတီနေဝဲပါတီတယ်စောပါခရစ်စောပါဒီအဝဲပါတီဝဲတာအဝဲခုနေပေါ်ဆိုရတာ ဘယ်အောင်ရှင်းလို့ကရှင်ဘုရင်တွေကဒီလိုဖလားတော်ကင်သူ့ကိုအစားတော့ဆက်ဖို့ရန်အတွက်တယောက်ထားတယ်ဆိုတာကတကယ်သစ္စာရှိလူလို့ဝဲထား ခုနေလညလက်ပနေဒီစောပါပါကလောလာဝဲနေကပမီပွာလာနော်အသူတော်သလာပွာလာအသက်တော်စောပါ ရှင်းတော့ကဒီလိုအစိတ်ခတ်ပြီးတော့မှလှုပ်ချန်တယ်ဆိုတာလေဒါရှေးခေတ်မှာအများများတဲ့ကိစ္စပေါ့ အာမင်လေပလညနေပါပရိတာစုရမတိရတဲ့နေအာဝရတာကြီးတယ်ခုနေ အဲ့တော့ဒီအစားတော့ဆက်သားရတဲ့လူဆိုတာတကယ်တော့အရေးကြီးတယ် ခုနေပွာလာကဆုရစောပါလောကနေမပွာလာအရိတူဖတ်တယ်က သူကဘယင်ကိုလှုပ်ချန်ဖို့ရန်အတွက်အခွင့်အရေးအများကြီးရှိတယ်လို့ပေါ့ အဝဲနော်စားလဲမေမတိစောပါလေတခွတ်တရဦးအာမ ဒါကြောင့်ဒါသူကဘယင်ရဲ့သစ္စာရှိလူယုံတော်လို့ပြောလို့ရ အခုလေပတဲတော်ဒီလေပွာတကကြီးမေပွာကပမေပွာလာအသက်တော်လက်စောပါနာနေအောင်သေးတဲ့တကကြီးနော် ကျွန်တော်ဆိုတခြားလူမခတ်ဘူးမိမပဲခတ် ယေရီမပါနာယမေမမရီကမလေးမာတယ် ကျွန်တော်မိမပြောရှင်ကျွန်မအရင်သေးသေးချင်လို့လား ယမာတယ်နဲ့အဲ့ဒါလေးကဒီစောပါ ဟုတ်ပြောတာစိတ်ချတယ်လို့ပြောချင်တာ ကောင်းကြနေနာနေအောင်သေးကြတယ်နေ အဲ့တော့ပြောရရင်နေမိကဒီတိုင်းကြီးကိုစစ်ရှုံးလို့ရောက်လာတဲ့စစ်တော်မန်းလေ ဒါမေပွာလိုက်တာဥသာကောခင်မြဝဲနေမေပွာတကလည်းနော်ပွာတခေါ်ပေါ်မဟမန်နဲ့ဝဲတီတော့ဝါကီဖော်ကတကလည်း ဒီတိုင်းနိုင်ငံသားလည်းမဟုတ်ဘူး တမေတီကောတပေအပွားဂျင်းစီကောပါ ဟိုးလုံးကလေးကဘယင်စစ်တပ်ထဲမှာစစ်မှုထမ်းလာတဲ့လူလည်းမဟုတ်ဘူး လဲညာလဲပလနေတမေစီကောပွာတကလည်းအကဲဝလာဆောပါအသိမှုကတကစီကောပါ မနေ့တနေ့မှရောက်လာတဲ့လူ ဟဲ့ဒီပါတီကြီးဒီပါဟဲ့ဒီဘက်မှာဟာလို့ရ ဒါပေမဲ့သူကဘယင်ရဲ့သစ္စာရှိလူအောင်လို့ဖြစ်နေ ဘာသာရေးပွာတကအင်းနေပါလောလာလဲဆောပါနာနေအသေးပါလဲအတတ်တော်လဲဆောပါ အဲ့ဒါဘုရားသခင်ရဲ့ချီးမြှောက်ခြင်းဖြစ်တယ်ဟာလေ ဝဲကြီးမျိုးလာယွာအတယူတော်တော်နေပါ အဲ့တော့နန်းတော်ထဲမှာသူကဘယင်ရဲ့သစ္စာရှိလူအောင်တော့အဖြစ်နေအစဉ်ပြေနေတာ အခုလေလက်နော်ဘူးတွေအဝဲနော်ပါတာပပလောလဲမြေဆောပါနာနေအသေးတကတော့တာအမှုနေပါကြီးပါကောမြတ်တယ်နေ ဒါကြောင့်ဂျေရုဆလင်ကိုပြန်သွားတဲ့သူ့ညီတွေပြန်ရောက်လာတဲ့အခါဟာဘယ်လိုလဲမင်းတို့ပြန်သွားတဲ့လူတွေအစဉ်ပြေလား အခုလေအတော့ပွဲတွေပါလားအကေစုယူလို့ရှိလေဟဲ့ကေတူရကနေသီးကွာတာကစားမာတာဒီလေတဲ့လားအတိပကတာဥတာကေယာနော် တကယ်မျောလင့်တာကတော့ဒီဂျေရုဆလင်ကိုပြန်တဲ့လူတွေကအစဉ်ပြေရမယ် နော်တလအမှုလာဝင်နေပွာလအကေရိုင်စုကိုလက်ယူလို့ရှိလေ
ပါကီပါဟောတယ်မူလာဝလာဒီနေ ဒါပေမဲ့အခုပြန်တဲ့လူတွေကငါတို့အစင်မပြေဘူးလေငါတို့အရင်ဒုက္ခရောက်တာလေ ပွာလည်းအကီရနေဟဲ့ကီတက်ပြတပါကီပါဟောမှာပကီတာကောတာခဲဦးတော့ပွာအမနော် ဒါပေမဲ့ဒီဘက်ရန်သူလက်မှာခြံခဲ့တဲ့နေမိရအစင်ပြေနေတယ် ဘာသာပွာလည်းကိုလည်းဒီတော့ကိုတကပိုင်နေနဲ့ခင်ဗျားတွေကနေတပါကီပါဟော သဘောတရားစဉ်းစားရင်တော့ကိုယ်တိုင်းပြည်ကိုပြန်တဲ့လူတွေကအစင်ပြေရမှာပေါ့ မင်းပါကွာလည်းတာဦးသားလေးပွာလည်းအကီရိုက်စုကိုရတာကပါကီပါဟောလူတို့ ဒီဘက်မှာရန်သူလက်မှာခြံခဲ့တဲ့လူတွေကအစင်မပြေဘူးပေါ့ဒီလိုပြရမှာ ဦးလည်းဒီဒါအစ်ပူဒီပါရကပါကီပါဟောလေကပါမီဒီတွေဝမ်းမရ အခုကကြောင်းပြန်ဖြစ်သွား ခေ တယ် ရောကဲခုခလလာ အဲကျွန်တော်အများကြီးပြောတယ်အစင်ပြေခြင်းဆိုတာဘုရားသခင်စီရလာတာဟာလေ ကိုနေတက်တော့ပို့လာတာကဲတော့တာပါကီပါဟောနေဟဲဝလာလေဆက်ရအောင်အာမင် ကျွန်တော်တို့ကကိုယ်တိုင်းပြည်မှာအစင်မပြေကြဘူး ဝဲညပတိပေါ်နေတာပါကီပါဟောတော့ပါ ဒါကြောင့်ထွက်လာကြတယ် အခုနေပါဟာတော်ရလည်းပတိပေါ် ဒါပေမဲ့နားလည်ဖို့ရှိတယ်အစင်ပြေခြင်းဆိုတာဘုရားသခင်စီရလာ နာကေပကပနာပတ်တာပါကီပါဟောတာကဲတော့ကဲနေဟဲဝလာလေဆက်ရအောင် အစင်ပြေခြင်းဆိုတာအမေရိကမှာရှိတာမဟုတ်ဘူးဩစတြေးလျမှာရှိတာမဟုတ်ဘူးကနေဒါမှာရှိတာမဟုတ်ဘူး အခုနေတာပါကီပါဝဝင်းနေတမီလဲဦးလားအမေရိကဦးလားကနေဒါဦးလားဩစတြေးလျတမီပါ ဘုရားသခင်စီမှာရှိတယ် ဦးဝဲလည်းရွာအပူဟော အဲဒီကသူရှိတဲ့နေရာမှာအစင်ပြေလား အခုနေနေပြင်းပြဖဲဝဲဦးလားနေတာပါကီပါဟောကြဦးလည်းနော်ဘူးတာပါကီပါဟောတော့ အဲ့ဒါရှိတဲ့နေရာမှာသူကဘုရားကောင်းကြီးခံစားပြီးနေတာ ဘာမင်းတို့ကလည်းဖဲဝဲဦးလော်နေအဝဲတို့နေပါဝဲလားရွာတာဂီတာဝါတော့နော် ရှိတဲ့နေရာမှာသူကဘုရားသခင်ချီးမြှောက်ခြင်းကိုခံစားရတာ ဟဲဝဲဦးလော်နေဝဲတို့နေပါလားတာပါတော်တော်လည်းကစားရွာနော် ဒါပေမဲ့အခုရှိရင်သူအစင်ပြေနေပေမဲ့ဂျေရုဆလင်ရဲ့တည်င်းကိုကြားတဲ့အခါနေလို့မပြောဘူး အဝဲအတာဝတာလေးလောဘာကြီးဘာဝခဲလည်းပါစားဖဲနာဘူးပါယူလို့ရှိလေတာကစောလေတာတမှုပါလားပါ ကျွန်တော်တို့အများကြီးဟာကျွန်တော်တို့အစင်ပြေချင်နဲ့သွားတယ် ဒါပွဲကအားကနေတော့ဒီပေတာပါကြီးပါဟောပါလေတသမီးလော ဆရာကြီးဘုရားသခင်ကကျွန်တော်တို့မိသားစုကောင်းကြီးပေးတယ်ဆိုတော့ချင်တဲ့နေ စားကလာကစားရဆုလေပြီးဘောလောသူမိသားမှုလား ဆိုနေမိကတော့ဂျေရုဆလင်အတွက်ဝင်တာစိတ်ရှိတော်သူဖြစ်တယ်ဟာလေလုယာ အားစားလက်ဖေးမြဝဲနေအသူဥသဥဝဲလားနော်တော့လည်းတာဝိတာယုဝဲလည်းယူလို့ရှိလေပါလေနော် ဂျေရုဆလင်အတွက်ဝင်တာစိတ်ရှိတယ်ဆိုတာ နော်ဒီအတာဝိတာယုဝဲလည်းယူလို့ရှိလေဝစီတာနေမေဝဲလားမင်းလဲ ကျော်စောတော်ကြီး တာကမူလဲလောမှာပါ ဒါဆိုဝိညာဉ်တွေ တူတော်များအေးတော်များ လက်ရွာတာဝိတာမှာဘောအတာဝိတာယုဝဲလားလက်တာဥဖို့ဘောတော့ နေမိကဒီအစဉ်ပြေနေတဲ့အခြေအနေကနေရှုရှန်နန်းတော်ကနေမှဂျေရုဆလင်ကိုပြန်လာပြီးတော့မှဒီဆောက်တယ်ကြံပြီးတော့ဒီဆောက်တယ်ဒီလိုပြောတာပေါ့ အခုနေဘေဖာဆုညာတွေကိုဒီမှာနဖေးမြနော်ဦးလားရှုရှာနော်ဘူးအကေဝဲဟက်ကီရိုက်ရှုရှိလေတော့ဘောတော့သူ့တော့ဘောတော့ရိုက်ကြီးဝေး သူ့ရဲ့အစဉ်ပြေနေတဲ့အခြေအနေကိုထားခဲ့ရတာနော် အဝဲပါပါတီဝဲတာအတာဥသလာဘာဂီဘာဝအတာဥသအဂီခဲလကစင်းနေ ပြောရရင်ကျွန်တော်တို့ကဘုရားသားသမီးဖြစ်လာတဲ့အခါဘုရားသခင်ရဲ့ကောင်းချီးပေးခြင်းကိုကျွန်တော်တို့ခံစားရတယ် အာပမေပါတဲ့ဘွဲလာဒီပါဒီမေပကဲတော့ယွာအဖိုးလီနေနာပတုနေပါတာဆူလေဆာယော ။ဒါကြောင့်သင်သက်တာထဲမှာအစဉ်ပြေလာတယ် အခုနေလဲနဲ့တောင်မှုလေတာခဲလကဲတော့ပါဂီဘာဝလား ။ဆိုတော့ကျွန်တော်တို့ comfort zone လေးပေါ့။တက်တော့တက်တာရှိတဲ့အခြေအနေလေးပေါ့ ခေါမြလဲပတောင်မှုလဲပုံကနေမေဝတာကလည်းအကဲတော့ဝတာတမ်းမှုပါဘွာလော ။ဒါပေမဲ့အဲ့ဒီလောက်လေးမှာပဲကျွန်တော်တို့ချိန်နေနေဖို့မဟုတ်ဘူး ဘာသာကေပကပါသူမိတမှုထဲလဲတမ်းမှုပါဘွာအလောတကူဝဝင်နေပါ ။ကျွန်တော်တို့အများကြီးကစားဝတ်နေအစဉ်ပြေချိန်နေသွားတယ် ဝဲလာအကနေပြိမေတာအောနော်ဥတာဆွတ်တာတော့မေပါရီပါခေါနေပသူမိတမီနော် ။ဣသရေလလူမျိုးတွေရဲ့အကြောင်းကိုစဉ်းစားကြည့်မယ် ဆိုမလို့ကောပါဣသရေလဘုဒ္ဓဘာပါကလူလေး ။သူတို့အဖေကအေဂုပြည်ကနေကယ်ထုတ်လာတယ် ကစားယောသူတော်ဝဲဒီလက်ကိုခုဘလူ ။တောထဲမှာသူတို့လာကြတယ် အဝဲဒီဟဲလက်ပွားမကနာ ။မှန်မှန်စားရလား အော်ဘာထောပုရမီယာအော်ဘာ ။ဘလောက်တောင်လဲဆိုတော့ဒီဖေကဟိုဗစက်သေးကိုခွတ်မကျွေးအောင်တမဲပဲ နော်ကစားယောမနီအော်တာထဲနေတံဘီလာထဲတာပနေကောဘူးလာတခါလာမိမိခဲမနေခဲလာ မနဲ့မိုးလင်းလို့မျက်စိပွင့်တာနဲ့အိယာနိုးတာနဲ့ ဝါကောလာမူဝါရလီတလမဲကလီအော်ရတာနေ စားစရာကြာနေပြီသားအစင်သေး တာအော်လောပါစလောမကူလူလီ ဟိုကျွန်တော်လိုပြင်းတဲ့ကောင်ဆိုရင် အမေကကြလာရနေ
nhá ấy cái đấy tết thâu nó đi mà cậy lỡ mình là con này mi nó đe cái bàn này nó đe cái gì này ấy à nấu bị rồi lỡ bờ ra đi này đó piêu ta đi lên này lại bà là xin nó đặt cái này tao không phải sao như chú cha này bị ta đi breakfast của bà sẽ lên họ cùng luôn hai bi rồi có theo lên nó say rồi ai không được có theo luôn lên nó cắt là bà nào ta đi câu bị rồi mà này bị rồi ấy à ta luôn à khoe đi à bên này bên này phone nhỉ nào cho nó nghe nó là số đấy xí nó à đi đó là xì cà phê bàพ่อကျွန်တော်အရင်ချစ်တာဟုတ် vậy phi này e đúng không พ่อကောင်းညမောင်းနဲ့ပဲပြုံးနဲ့စီနဲ့တခြားနေပြီးတော့မှကော်ဖီတို့လက်ဖက်တို့နဲ့ဘေးမှာကျွန်တော်အိတ်ရဘေးမှာလာပြီးတော့အုတ်ကလေးနဲ့ထားပေးတာ phi này e order cá này or nó là bên này pi là bên này là phê cho này là bà là bà này ဘာသူကိစ္စဝိဇ္ဇာရှိတယ်ဆိုတော့သူတခါကျသူကိစ္စဝိဇ္ဇာနဲ့သွားတယ်ပါညာဆိုရင်ကျွန်တော်နိုးတာနဲ့စားဖို့အဲ့ဒါကိုသူလှုပ်ထားပေးတယ် phi này mà cái là có tao là bà này cái bên lì bên bờ là có ở bên này အဲ့ဒါဘိန်းစားနိုးလာလို့ရှိလို့ရှိရင်ခေါင်းရင်းမှာညထားထားတဲ့စေဘောလေးကိုအရင်ယူ là bên này mà office này thì là bờ là lo quay kia với là một thứ là mà hai buổi thì cứ này အဲ့ရတော့စလစ်ကလေးပြန်ဖွာ là mấy buổi này mà order là một này ပြီးတော့မှအဲ့ဒီခြိုင်တွေကဘေးမှာထားထားပြီးတဲ့အဲ့ကောင်းညမောင်းလေးအေးရတယ်တွေယူစား vì mà mới cả phi bà với là này pi này với buổi này or là မထလာသေးဘူးမထလာသေးဘူး တကယ်တည်းပါမယ်လည်းမင်းတော့ အချန်ထုတ်နေတဲ့ဒီနေ့ငါအေးရနေဘာခူးရောဆိုပြီးတော့ ကူတော့အတော်မျိုးလားဒီနေ့ရိုက်မယ်ပါခူးကြမယ်ဗာလေချမ်းသာဒီတော့မီနေတော့ အဲ့တော့ဣသလလူမျိုးတွေကိုဖေရကျွေးတဲ့အခါမနဲ့မိုးလင်းတာနဲ့သူတို့အားလုံးစားဖို့အစင်သင့် အခုနေကစားရွာတကကြီးဒီမဲ့ကွာချွဲတဲ့ပွိုင်းစရပို့တယ်ပါနေလောက်ကိုခေါနေဥကတော့ပါသားနီတောင်းနေ စိတ်ပူစရာလိုလား အဝတ်တဲ့ဘာကူပါခေါ်ချင်တောင်းပေါ့ မမှန်စားလား ဟောမှာထောက်ဖို့လို့နေမရ အဲ့ဒီကြားတွေကဖေရဘာဖြစ်လဲညာဖြစ်လဲပြောတဲ့ကောင်တွေရှိသေးတယ် လက်တံပွဲစတဲ့အားကစားရွာမင်းမတပါအေးဆိုအင်းနေညာသူကတည်းကနေဝလို့ ဒါကြီးပဲစားနေရတယ်ငပိရေမရှိဘူးလားပါညာပေါ့ မနာမတော့ဘာညာတီနိုလောပါတာရိနိုလောပါတဲ့ဝတ်နာ အဲ့တော့ဖေရမမှန်ကျွေးလား စားရွာနေသူ့အော်ထောက်ဖို့လို့နေမရ တခါမှဖေရဒီချပေးတဲ့မာနမှုရှော့လိုက်တယ်ဆိုတာမရှိဘူး တော့ကစားရွာအတာတဦးနေဘာလဲကဒုကဒီကိုကမစကလာပြီးအတာတကင်းနေတို့လောပါ မရှိဒီမနေ့တော့ငါနည်းနည်းရှော့လိုက်တယ်ကွာ ဆောင်းမကြီးတော့ရရင်မကြတော့ကြက်လာ မရှာအခုတော့ဘာဖြစ်လို့လဲ ဆောင်းမကြီးဘာလဲကစား အေးမနေ့ကမှငါ့ကိုကြီးကြောင်ပြောတဲ့ပုံကန်တဲ့ကောင်တွေအဲ့ကောင်တွေဒီနေ့အစာရှောင်ခိုင်းထားလိုက် မဟာဘာလဲထောတရဒီပါနေမတိတာဟောနေရင် အဲ့လိုမလုပ်ဘူးနော် ကစားသမားဒီနေပါ မှန်ကျွေးတယ် အဝဲပါစပ်ပါကတော့ကစားဒူဝနေ ပုံကန်နေရင်လည်းကျွေးတယ် ထောတာကစားလည်းကိနေရွာလူလော နားမထောင်ရင်လည်းကျွေးတယ် ဒုကနာပါလည်းကိကစားလူလော မှန်စားရလား အော်ဘာထောဖို့လို့မရအော်ဘာ အဲ့ဒါသူ့ရဲ့လူမျိုးတော်ဖြစ်နေတဲ့အတွက်ဖေရမှန်ကျွေးတာ အဝဲနေမိလဲရွာအပွားခူတော့ရွာအပွားကလေးကိုနေကစားရွာလူလာပါစပ်ပါတော့ထောဖို့လို့ အဲ့ဒါအစာ အဝဲနေတာအော် လောကကြီးမှာစားဝတ်နေရေးလို့ပြောတာ လောဟောကုလိုက်တယ်ဗလားကမတာအော်တာကူတာတော့တာဆိုတယ် အစားပြီးတော့မှအဝတ် အော်ရာဝီရာဘာကူပါဆိုဒီ ကျွန်တော်တို့အလုံးလုံးပတ်ဆိုင်ရရင်နံပါတ်1ကစားဖို့လေ ဒီလည်းပြန်မာတာစီလနေနေတဲကောက်ပါဆိုလည်းပကောလာကော စားဖို့ကနေပိုလာရင် ဒီမေအပလက်ဆေမေဖို့တော့လက်တာအော်ဝီလောက်ခိနေ ဝတ်ဖို့ လက်ကကူကာကော ဝတ်ဖို့ကများများလေးပိုရင်ဘာဘရင်ဝတ်မယ်လို့ဒါမျိုးဖြစ်လာ စေမေပူအားနေအားကပွေလဲကြီးဟော့ကျဲတယ်နော်ဘရက်ကြီးကျဲတယ် တိတ်မပိုရင်တော့ရဝတ်တယ် မေတပူအားနေကွာပဲကနေနော် အဲ့တော့ဣသရေလလူမျိုးတွေတော်ထဲမှာလာတဲ့ကာလတစ်လျှောက်လုံးနဲ့အမြဲတမ်းအဝတ်အစားအသစ်ပဲတဲ့ အခုနေပွားဣစရာဖူတီပိုင်ဖက်လေလက်ပွားမှုကတော့တော်နေတယ်ဗလားအဲစကွစ်ကတလောလီပါလားသောတော်ဘူးတယ်ဗလား ကြိုက်တဲ့အချိန်ကြီးလိုက်အဝတ်အစားအသစ်ပဲတဲ့ ကွာဖက်လေကတော့နေတာသောတော်ဘူးလို့ အဲ့တော့စားဖို့လည်းအဆင်ပြေသလိုဝတ်ဖို့လည်းအဆင်ပြေ လ လား က်တာကောဘာပိုင်ပါကောလက်တာကူတာကမောတာကူတာတို့တယ်ကြီးဘာကြီးပါကောကြီးနော် သူတို့ဘာတစ်စိတ်ဝတ်လဲတော့မသိဘူး မင်းကြီးဟောမလဲတရားစိတ်နေပါတယ် ကျွန်တော်တို့အခုဝတ်တဲ့ arrow တွေပိုလိုတွေတော့အဲ့တော့မပေါ်သေးဘူး မင်းလည်းအဲလိုနေတာပိုလိုနေတယ်ပဲပါဒီမကြီးဟောလည်းကရဲရော ကျွန်တော်
အဲ့ဒီစိတ်ကိုလိလာနေတာအေးကကလေးတွေကိုဝယ်ပေးဖို့ တော့ကပြင်းနေဖွင့်လာလိုက်ရတာအဲ့စိတ်ပဲ တစ်ထည်ဝယ်ပေး240ခန့်တယ် ခုတည်းနေအနီလူစီနေညတာ နှစ်ထည်လောက်ဆိုတက်တက်လောက်ကြာပြီးသွားပြီ ခိပြနေတယ်ဆိုတာခုနေတော့လေ အဲ့တော့စားဖို့လည်းအဆင်ပြေလို့ဝတ်ဖို့လည်းအဆင်ပြေတယ် ကိုအော်ဒါဝဘိုင်မှာဝဒါကကုသို့တာဝနာကေဒါဘိုင်မှာဝရေ နေထိုင်ရေး ဒါပူတာဆုလို့ နေပူရင်ဖေရမိုးတိမ်နဲ့အရှိပေးထားတယ် တယ်လားတာမေပူနေကစားတော့တော့လတာတယ်လား ဘာမှအပူဒဏ်တွေပါလေသူတို့ခံမှာကြောက်စရာမလိုဘူး အဝတ်တေဘကူပါဝလကတာကူကပါအော်နာဖိညာကစားအော်တော့မိပါ နေရပူတယ်နော်ခဲလုံးရောင်းကြည့်ရတယ်နေအပြင်ထွက်လို့ရှင်းလေးပါလေးလိမ့်သွားပါညာသူတို့မလို ဟာတာကူလူလည်းလည်းမြရတာခက်နေမှာလို့ရှင်းတာဟိုနပိနမေကဥအော်ရတလို့ပါဝဲသေးကော ကျွန်တော်တို့ပဲလူလား ဝဲလို့တော့ သူတို့ရဲ့အမျိုးသမီးတွေပေါ့ ဆက်လာပုံဝဲသေးပါနဲ့တော့ အမျိုးသမီးတွေအပြင်ထွက်ဘာမှမသိ64မျိုးလောက်လေးရ တော့ကမြရတာကလည်းပါကုတာလည်းညတော့ ဆိုတော့ညမောင်သွားရင်ဖေရမိတိုင်နဲ့အလင်းပေးတယ် မေမေလည်းမနာတာခိနေကစားရတယ်ဒီဝလာလည်းမေဦးထူတော့တာကပေါ်လား တောထဲမှာသွားနေပြီသွားနေတယ်ဆိုပေမဲ့သူတို့ကကျွန်တော်တို့လိုတစ်ခါမှမီးမပြတ်ဘူး အဝတ်တယ်လေအဝတ်တယ်ဝါမကလည်းအကင်းနေဒီတော့ဝါနေမေဦးဟာဝါဒီအဝတ်မေဦးထားမလို့တော့ဝတ်တယ် သူတို့ရဲ့လျှက်စစ်စွမ်းရည်ဝင်ကြီးကဘုရားသခင်ဖြစ်နေတယ် အာအဝတ်တယ် electric အဝတ်အခုလေးကစားရတာနော် အဲ့တော့အပြေးရန်သူက support အပြည့်ရ မေဦးဟဲ့ထောဘူးလားဝတ်နေတာ short ထွက်ပွဲလား အဲ့တော့စားဖို့လည်းအဆင်ပြေတယ်ဝတ်ဖို့လည်းအဆင်ပြေတယ်နေထိုင်လည်းအဆင်ပြေတယ် ကပါအော်ဂေါ်မေကပါကူတော့ဂေါ်မေကပါဦးပါဆုလောမေဂေါ်မေခက်လကစီပါပါဝါ အဲ့တော့သူတို့စားဝတ်နေရေးအဆင်ပြေတယ် ခုကောမြတာခက်လကစီနေတာအော်တာကူတာတော့ဆိုနေပါကြီး ဘယ်မှာပြေတာလဲဆိုတောထဲမှာ ဖဲလက်ခါလဲဖဲအဝတ်ဒီဦးလပွားမှုနေခါ အဲ့ဖယားကသူတို့ကိုအဲ့ဒီမှာထားချင်တာမဟုတ်ဘူး ဘာဆိုင်ကစားတာတူပါတဲ့မေလကပါဝတ်ဒီလပွားမှုကနေဦးပါ ဘယ်မှာထားချင်တာလဲ အဲ့တော့ပါလာဖဲလဲ ဟုတ်တယ်ခန္ဓာပြည်မှာထားချင်တာဟာ အဲ့ လေ တော့ပါဝတ်လည်းကောကနာဘူးလကောတာစီပါဘူးတာတူနေ ခန္ဓာပြည်မှာထားခြင်းတယ်ဆိုတာဘသူရဲ့ chance လဲ အခုနေတာလည်းအဲ့တော့ပါလာလည်းကောကနာဘူးနေမတကအတာကူတာစားလာတာပဲ လည်းတန်းစီ ဘုရားသခင်ရဲ့ စားရအတာကူ ဒါပေမဲ့အဲ့ဒီခန္ဓာပြည်ကိုမရောက်ဖဲနဲ့တိုးရဲတင်တည်သွားတဲ့လူတွေအများကြီး ဘာသာတူလည်းကောကနာဘူးကတော့တိတိလည်းပေါ့မှုကနေဦးရအားက ကျမ်းစာမှာဖတ်ကြည့်ရင်လမ်းမှာလာရင်းနဲ့တဲ့အဲ့ဒီလမ်းကနေရာကိုသဘောကျပြီးတော့မှကျွန်တော်တို့ဒီမှာပဲထားပါဆိုပြီးတော့အမွေတောင်းပြီးတော့ခွဲနေခဲ့တဲ့ဣသရေလ2မျိုးခွဲရှိသေးတယ် တော့ဖဲနေပဲပါလိစနေဖဲပါလက်တာဘစတန်လုံးနဲ့လက်တာဘစနေတဲလာလဲအိုးတလုံးခိုက်ကြီးတော့ပါတီပါဖဲကြီးနော်ခင်းတော့ဖဝဒအတန်နေတာနော်ဦးရခိကလေးနဲ့ဦးရဖဲနေဦးစီကော ခန္ဓာပြည်ကိုဣသရေလအကုန်မဝင်ဘူးနော် แล้วก็กนะ ဘု ဘူး မျိုးနဲ့တဝက်ပဲဝင်တယ်လို့ပြောတယ် เนาะตะนี่เราแค่ละแค่สิติคิกลูอ่ะนี่เราได้แบบควิกลูตะวันเนาะ လမ်းမှာပဲတဲ့ဒီနေရာကိုသဘောကျတယ်ဒီမှာပဲငါတို့နေမယ်တဲ့ เอาไว้ติแล้วเคลียร์เดี๋ยวล่ะตาเราไข่บาลีโอ้มือลีปกูไผเหรอเดี๋ยวล่ะ အဲ့တော့စာဝတ်နေရေးအစဉ်ပြေပေမဲ့အဲ့ဒီနေရာလေးမှာဖះနေစီချင်တာမဟုတ်ဘူး อ๋อเขาเนี่ยนี่เอาไว้ติปากีปาวอลตาอุตาสุตาอตาอดาวตาตุนากิกษายะอัตตุบานี่ติมิแล้วก็บาอูแล้วปั๊มกันว่า အဲ့တော့နေမိကရှုရှန်နန်းတော်မှာအစဉ်ပြေလား အခုနေနခင်မြဝဲလက်ရှုရှာနောက်ဘူးနေအတပိုင်းမှာခေါ်တယ်မြာ ဒါပေမဲ့အဲ့ဒီအစဉ်ပြေခြင်းထဲမှာ तू ကခြေနဲ့နေတဲ့လူမဟုတ်ဘူး ဘာသာလည်းအဝဲတမိဝရလည်းအတအိုသလည်းအငေးပူပြီပါနော် သူကဂျေရုဆလင်အတွက်ဝင်တာစိတ်ရှိသောယုံကြည်သူဖြစ်တယ်ဟာ အဝဲဒီပန္နာတာကလည်းအတဝိတယုဝရလည်းယေရုရှလင်ဝင်နော် အဲ့တော့ဂျေရုဆလင်အတွက်ဝင်တာစိတ်ရှိတယ်လို့ပြောရင် အခုဗမေတ္တလည်းအဝဲအတအိုဝရနော်အတဝိတယုလည်းယေရုရှလင်အခုနေအခုပြောနေ ဆိုတော့မိမိ သာသမုလလောမှာတပါ မူတော်မြတ် နော်ယောအတဖိတမှာကောနော်တောက်အဖို့ကောနော် အဲ့တော့အမှုတော်မြတ်တို့အသင်းတော်တို့ပြောတဲ့အခါမှာအဲ့ဓာတွေကကျွန်တော်တို့ရဲ့အချမ်းစီမဟုတ်ဘူး ဒီမေပတဲလဲယောအတဖိတမှာပတဲလဲယောအတအဖို့နေတာဝဲနေတမေပတာကူတာစပါတာကလည်း ဘုရားသခင်ရဲ့အချမ်းစီဖြစ်တယ် မေဝရယောအတကူတာစတယ်နော်ယောအတတူပါတယ်နော် ဘ
ဥမာရှင်မတဲ့ခန်းကြီး16မှာ အတူနဲ့လည်းလီမာတဲ့ဆယ်လို့စီခုနေ ခန်းကြီး18 19 ဆယ်ဖို့တစီခွတ်တစီခွင်း တွေ့ပါလား Yeah ဟုတ်ပြီတွေ့ရင်ကျွန်တော်ဒီလိုဖတ်ကြ ဖာ ည့် နီ ရ လာတစီခွတ်တစီခွင်းတော့ရဲတာဒီစီပါတဲ့ဘာနာလက်နမီပီတူတော့ဒီကပါလို့ရတောက်ဖို့လည်းပေါ့ကိုတော့ဘလူပက်ထရိုပါတမန်နမခါပါတော့ဒီကီလောလည်းမကိုဘောလူတော့ဘီတော့ဖက်တဲ့ဆက်ကလည်းကိုလည်းဒီမီနေဘာသာဆက်ကလည်းမကိုတော့ဖက်တဲ့ကီလောကလည်းကိုလည်းဒီမီနေကမတာကီလောကိုလည်းမကိုလော အဲ့ဒီမှာသခင်ယေရှုကငါအသင်းတော်ကိုငါတည်ဆောက်မယ် I will build my church အဲ့ဒီစကားကိုစပြောတယ် Hey, que sai shukri sara que tu la deu la yeta tu do yeta o pu le la. Ni ka pa la yeta o pu. အဲ့ဒီချိန်မှာအသင်းတော်ဆိုတာမြေကြီးပေါ်မှာမရှိဘူး Phe ni ka le ta o pu le tu o le la le ho ku play ni ba. သခင်ယေရှုကအဲ့ဒီစကားပေတရုကိုပြောနေတာ Me we la ta que tu la que sai shuk te ba su so pe tu le la. အဲ့ဒီပေတရုကလည်းအသင်းတော်ဆိုတာဘာမှန်းကိုမသိဘူး So pe tu la ke na pa ba ta o pu si ta ni me ta ni te nya ba si ko ba. ပေတရုကအသင်းတော်အကြောင်းသိလား So pe tu te nya ta bu ke ja. Te nya ba. ဒါပေမဲ့အဲ့ဒီအသင်းတော်ကဘုရားသခင်ရဲ့အကြံစီတော်ဖြစ်တယ် Ba sa ti te deu la ta o pu we ni me we la yua. No ata to kle ni. ဆိုတော့အဲ့ဒီချိန်မှာပေတရုကဘာမှမသိသေးဘူး Phe ni ka so pe tu to na ba ri ba. Me ni le ni. ပြီးတော့မင်းကပေတရုဖြစ်တယ်မင်းအပေါ်မှာငါအသင်းတော်ကိုတည်ဆောက်မယ်ဒီလိုပြောတယ် Oh, te la ne me pe tu de ye ka pa lo yeta o pu le na pho ko de la. ပြီးတော့မှကောင်းကင်နိုင်ငံရဲ့တော့ကိုလည်းပေတရုကိုဘာလုပ်မလဲ Oh, di ne to te la ye ki da la mu ko na wi ki de la. အဲဟိုဘယ်ရှုတိုင်းပြည်တွေမှာပေတရုစိန့်ပီတာဆိုရင်တခါလေတော့အကြီးနဲ့ Ah, ti ko de no ne ti ba. Ah, te la. Pe tu pa so swi so pe tu de no sei pi de ni. Ki ne na wi ki phat lo de bo. ဘာလို့ကောင်းကင်နိုင်ငံဆိုတော့တကားကြီးကလည်းအကြီး Ah, me la na mu ko bo mu ko ne da pa wa da tre na ki pha lo. တော့ကလောက်ကလည်းအကြီး Ah, fe ne na wi ki na ki phat lo. ပေတရုကတော့အကြီးနဲ့ Ah, pe tu pho ga la na wi ki phat lo de. နေပူထဲမှာဒံပေးထားလို့ပဲ Ah, di da pa တော့ ki ကြီး ta ko လို ma က် ni နေ le. တမ်းပြီးတော့ Le ta ko la de. တချို့ကလည်းပေတရုကကောင်းကင်နိုင်ငံရဲ့တော့ရတာအဲ့ဒီတော့တခါလေပုံရဟမင်းတွေကိုလက်ဆင့်ကမ်းသွားတာရောကောင်းကင်နိုင်ငံတော့ပုံရဟမင်းလက်ထဲမှာရှိတယ်ရုပ်မလုံးနဲ့သူမဖွင့်ပေးမင်းမဝင်ရဘူးပဲအဲ့လိုမျိုးယူတဲ့လူတွေလည်းအများကြီး Eh, pa aga la que na bala ah, ma glory no, ta lo no wiki ne que sa hi lo so pe tu hi lo na que su papa sibu, la pa lo sibu, ko ne ma gro pa ka le, pa lo me de kwet ni ma de ba, pa na ya le o si ko. ကျမ်းစာလည်းအတိုင်းမရေးထားဘူးလား Di so si na ke te ba ja de me ya. ရေးထားလားရေးထားလားဘယ်လိုရေးထားလဲ Ya di le de. Ke hi lo wa na de me ya. Ye ke lo na le mu ko bo mu no wi. တော့တစ်ချောင်းနဲ့လို့ပြောလားတော့အများကြီးလို့ပြောလား Te ba no wi, ti de bo a me de me a bo a. No wi pues bo ya le. Chao. တော့ဒုကူလို့ပြောတယ်လေ Eh? အင်္ဂလိပ်လို keys s ပါတယ် No. Hey, le coloca le keys now. Digi na la mu bo mo no wi de ma na tu no me yi na u. No wi. Wale mo na ne keys mo. No wi keep the pa. Ade. Todo lo vendió la Vamos a lo que yo dirá. တော့ဖတ်မယ်နော်လည်းဖတ်ကောင်းကင်နိုင်ငံတော်ဤ Vamos a ir. တော့ဒုကူလေ Todo le. သင်အားငါပေးမည်အဲ့ဒါတော့အများကြီးကိုပေးမယ် No, no ni. အင်္ဂလိပ်လိုဖတ်ရင်တော့ keys လို့ပြောတယ် No coloca. ချောင်းနဲ့မဟုတ်အများကြီး Mi te bo a bo no. အဲ့ဆိုရင်ပေတရုကိုတကယ်ရှုတာတော့တစ်ချောင်းနဲ့ပေးလားတော့အများကြီးပေးတာ Me ti ne so be su lo que sai su he lo no wi ni. Ki ni te bo a bo a. Abo. Ke abo rin ba? တစ်ချောင်းနဲ့မဟုတ်ဘူးတော့အများကြီးပြောရရင်ဟိုပေတရုရုပ်ထုကိုပုံစံပြောတော့တော့တစ်ချောင်းနဲ့မဟုတ်တော့တွဲကြီးနဲ့
တော့နေနော်ဟိုအတွဲအကလို့တော့လူလည်းတော့မကြည့်ပါနဲ့ ဘာကျမ်းစာမှာ Lord of Lords ဆိုပြောတယ် နော်ဒီဆိုကြည့်လို့တဲ့ကကစားတဖာအကစား ဘယ်ကအများပေါ့ နော်ခေါင်းနဲ့အားကလည်းနော်ကစားတဖာအကစား Lord of Lords လို့ပြောတယ် King of Kings ဒီလိုပြောတာနော် King of Kings စောပါတဖာအစောပါ အဲ့ဒီ Lord ကတော့သခင်ယေရှု မင်းမလည်းကစားအဝိနေမင်းလားကစားယေရှု ဒီ Lord သခင်များဆိုတာ အဝိကစားတဖာ အဲ့ဒါကျွန်တော်တို့ယုံကြည်သူကိုပြောတာ အဝိနေမေဝဲတာဝဲတာနာယဝါလာအနာကစားရတယ်ပါ အဲ့ဒါဗမာသုံးလဲဆိုတော့ဗျာဒိတ်ကျမ်းအခန်းကြီး18မှာသုံးတယ် အဝိနေသူကဖက်တယ်လဲလီလောဖတ်စီနွိဘူးလေ ဖတ်ကြည့်အောင် ပါပါလေ 18အငယ်14 စီနွိစီနွိဒီလောဖတ်ဆက်ပြီးစီနွိဆက်ပြီးစီနွိယာအဝဲတေတပါနေကတိတာတော့သူ့တော့သူ့ကမနောတော့အဂိရိအဝဲတာနေမေကစားတပါအကစားတော့စောပါတပါစောပါတော့ဘွားတော့ဘာပါနေမေပွားလည်းတာကိုပြီးတော့တာခုတော့တော့ပါလည်းအကလူတော့ သိုးတငယ်ကစစ်တိုက်လို့နိုင်သွားပြီလို့ပြောတယ် ဟဲ့သို့ဘောတိတာနေမန္တရာလီတဲ့လား ဟုတ်လား မရ အဲ့ဒါကကဘာကြီးတစ်ခုလုံးမှာခရစ်တော်အောင်ပွဲခံပြီ အဝဲရောကတော့ဘေးနေကစားရှုခရစ်မန္တရာမန္တလီ တကယ်ယေရှုရဲ့တစ်ဖက်ကသူတွေအကုန်လုံးကိုရှင်းပလိုက်ပြီးပြီ ကစားရှုခရစ်လောဟိုကပန်ဒီဒါကရနေရှဲခွေလလီ အဲ့ဒီအချိန်ကျတော့မှဒီသိုးတငယ်ကတဲ့ဘယင်တကာဘယင်အရှင်တကာရှင်ဒီလိုပြောတယ် ဟဲ့နေခမသို့ဘောဝိနေတယ်လားစောပါတပါစောပါကစားတပါကစားတယ် ခရစ်တော်နဲ့အတူတဲ့ရွေးကောက်တော်မူသောသူရွေးချယ်တော်မူသောသူသစ္စာရှိသောသူကလူဒန်းသား3ရက်ချန်တယ်ဘယ်လိုရေးလဲ ဟဲ့နေပါဝဲလာသပူဘေးတော့ပါအိုတော့အော်ပါနေမေပါလက်တာကုကေအော်တယ်လားတော့တာခုတော့တော့ပါအကလူတော့တယ်လား ကိုရိုနေသူရှိသောသူတို့သည်လည်းခေါ်တော်မူသောသူရွေးချယ်တော်မူသောသူသစ္စာရှိသောသူ အခုနေပါလက်အိုတော့အော်ပါနေမေပါဒီလည်းဒီပါပါလက်တာကုကေအော်တော့ပါလက်ပါတာခုတော့ပါလက်အကလူတော့တယ်လား အဲ့ဒါကဘယ်သူနဲ့အတူရှိနေတာလဲ အဝဲဤအိုတော့မတားလေ အဲ့ဒါကယေရှုနဲ့အတူရှိနေတာ အိုတော့မဆိုင်ရှုလို့ အဲ့ဒီအချိန်ကျမှဒီစကားလုံးကိုသုံးပြီး Lord of Lords ဟဲ့ဒီကမှသူ့လာတဲ့ဝဲဤနေကစားတပါအကစား အဲ့တော့ဒီ Lord ကသခင်ယေရှုဖြစ်တယ် အခုနေ Lord ဝဲနေမလားကစားရှု ဒီ Lord အများကအတူရှိနေတဲ့ယုံကြည်သူတွေကိုရည်ရွယ်တယ် မင်းမလည်းကစားတပါစီတာနေပွာလာအိုတော့အော်ပွာနာတာဖို့တယ်ပါလားအိုတော့အော်နေတော့ အဘယင်တကာဘယင်လို့ပြောတယ် ဒါကလည်းစောပါတပါအစောပါ ဘယင်တကာဆိုတော့လောကဘယင်တွေမဟုတ်ဘူး စောပါတပါစီတာမင်းလောဟောကိုကလစောပါတပါနေပါ အဲ့ဘယင်တွေအကုန်ရှင်းပြီးသွားပြီ စောပါတပါဒီဖိုင်နေပါတာရှဲဝေလရီ ရှိနေတဲ့ယုံကြည်သူတွေကိုဘယင်တွေလို့ပြောတာ အခုနေပွာနာတာဘူးလားအိုတော့အော်တယ်ပါနေပါတာကိုလည်းစောပါ King ကတော့သခင်ယေရှု မင်းမလည်းစောပါနော်နော်ရီစောပါလူတာရီမင်းလည်းကစားရှုလို့ Kings အများကကျွန်တော်တို့တွေဖြစ်တယ်ဟာလေ ဒီလက်စောပါတပါနေမိဝနာနာရယာပနာတာကိုဒီပါနော် ကိုဗစ်နာလို့ပြောတင်ကဘယင်ဖြစ်တယ် တဲ့ကဲစောပါရေးလေစောပါပါနော်ဒီကဲပါပါ ဒီမိုးနေ Key of Keys ဒါပဲစောက်ခွဲတပါစောက်ခွဲ အဲ့တော့ နော်ဝီတပါနော်ဝီ Key ကသခင်ယေရှု နော်ဝီရမေဝလာကစားရှုလို့ Keys ဒီအများကြီးကကျတော့ယုံကြည်သူတွေကြီးပဲလေ မင်းမလည်းနော်ဝီတပါရမေဝလာနော်ခေါင်းနဲ့ပနာတာဒီပါ အဲ့တော့ခုနကပေတျုကိုပေးတာက Key လား Keys လား အခုလေမင်းကခီလာပါတာဟီအဆူဆိုပဲလူလေဖဲလေတဘူလေနော်ဝီရမဲလေနော်ဝီတပါနေလေ အများပဲလား ပါနေနော် အများအဲ့ဒါဘာလဲဆိုတော့တမန်တော်နှစ်မှာအသင်းတော်အစပြုတဲ့အခါပေတျုထပြီးတရားဟောတဲ့အခါလူ3000ပြောင်းနေတယ် အခုလေဖက်လီမာတာခီနေ
နောက်ဆိုပေတုစတ်တော်စီတဲ့တော်တာတွေပွာသက်ကတိုးနော်လဲလို့ဟိုဒါနေပါတာဘူးပဲ အဲ့ဒါကိုရည်ရွယ်ပြီးတော့ပြောတာ ဟိုနေအဲ့တော့တဲဝလာခေါင်းနေကွာရတာဝဲနေတဲဝလာ ပြီးတော့မှဤကြောက်ပေါ်မှာငါအသင်းကိုငါတိဆောက်မယ်လို့ပြောတယ် နော်တဲဝလာလေယူကတူတော်ရတောက်ဘူးလဲဝဲဖို့ကို ကျွန်တော်တို့ဒီလိုအိမ်ဒီပါတွေမှာစောက်တဲ့အခါပယံလုပ်တဲ့ဟာတွေ့ဘူးတယ်ဟုတ် ဟဲ့ဘသူတော်ဘောတော်ဟီကနေကွာတဲဝလာဟီကော်တီနေဒီဘူးမရ ငယ်ပါလေကျွန်တော်ကိုယ်တိုင်လေးနဲ့ပါတော့လုပ်ဘူးတယ် စက်တပတ်ဒီပမာဘူးလာကနေ ပထမဦးဆုံးစပြီးတော့ကြောက်โอเคလုံးကြီးစချတယ် ကော်တီနေပမာပါလဝဲလာโอเคတယ်မင်း ပြီးတော့မှအဲ့ဒီပုံမှာနောက်တစ်လုံးဆင်းတယ် ဝီမာလာဖို့ကိုဒီကထရပါတော့ ဟာဒီမှာတော့အဲ့လိုမဆောက်ဘူးလေနော်ဟိုဘက်ကဆောက်နေဟုတ်တယ် ဒီနေ့ပမာဒီနေ ဆိုတော့တစ်လုံးရင်ချလိုက်ပုံမှာနောက်တစ်လုံးဆင်းတယ် တဖလဝီတဖလပါကချော ဒါပေမဲ့အဲ့ဒီကြောက်တွေအားလုံးကိုကျွန်တော်ကစီတာနော် တော့လေတဖိုင်ခဲတဲ့ကစင်းနေဝါရက်ခဲနေမရ အဲ့တော့ပေတီယူကပထမဦးဆုံးအချခံရတဲ့ကြောက်တော့ တော့ဆိုပေတူဝဲနေမေလေဖလပါတာပါလို့ဆူတဲ့တဖလ အဲ့သူ့ပုံမှာနောက်တစ်လုံးထပ်ဆင်းတယ် လာဖို့ကိုနေအကတဖလပါတော့လား အဲ့သူ့ပုံမှာနောက်တစ်လုံးထပ်ဆင်းတယ် လာဖို့ကိုတဖလတော့ အဲ့ဒီလိုဆင့်နေတာစောင့်နေတာဖယားလုံနေတာဟာလေလုယာ တော့ဘာလဲအရေဝဲတာကလေဝဲတာဝနေမှာမလဲကစားရမှာဟောလား ဘယ်လိုပြောသလဲဘောကျွန်တော်တို့စောင့်တဲ့အခါမှာကျွန်တော်ကပယံဆရာကွာ တော့မကခက်ဖက်ပတ်သူတော့ဘောတော်ဟီကနေအလိုရနေချမ်းတော့ဘာလဲဘောလာတယ် ပထမဦးဆုံးကြောက်ခဲတစ်လုံးချတယ် အကောတိပါလို့လေဖလ ပြီးတော့အဲ့ဘောလုံးတစ်လုံးချတယ် လာဖို့ကိုနေပါလို့တော့ ဒါပေမဲ့အဲ့ဒီကြောက်တရားအဓိကမကြောက်ဘူးတော့ ဘာသာကိနေလက်ဒီပါနေတမေတာကိုဒီရီတော့ အဲ့ဒီကြောက်တွေကိုစီပြီးတော့စောင့်နေတဲ့ပယံဆရာအဓိကချတယ် ဝါလာနော်ရီတော့နော်နေမေရောပါလာအတိတာကစားတယ်ကနေ ပြောချင်တာပေတီယူကအဓိကမဟုတ်ဘူး တလဲတော့တနေ့စောပေတုတမေတာအခုသိမှုပါပါ အဲ့ဒီပေတီယူကိုအရင်ဆုံးစချလိုက်တဲ့ဖယားပဲအဓိကချတယ် မေရာလက်ကစားရွာလာအပါလောလာစောပေတုတကအီကစားရွာတကကြီးလာမေတာနော်နော် အဲ့တော့အခုဒီမှာသခင်ရှုကပြောပြီးငါအသင်းတော်ငါဒီဆောက်မယ် ဘယ်ကစားရှိတယ်လေရကပါလာရတာအဖို့လဲလေဖို့ကို အသင်းတော်ဆိုတာဖယားရဲ့အချမ်းစီတော်ဖြစ်တယ်ဟာ အဖို့စစ်တယ်မေတာရွာအတာကူတော့ဖာလောနော် fellowship မဟုတ်ဘူးနော် တမေတာရေလိုမှုလို့တာပါ ministry မဟုတ်ဘူးနော် တမေတာဖိတာမှာတခါပါ ဖယားသခင်ရဲ့အချမ်းစီတော်ကမြေကြီးပေါ်မှာအသင်းတော်ဖြစ်တယ် ကစားရွာအတာကူတာဆက်လေမေရောလာလဲသူလောလာနော်အဘောမူလောဟောကိုထိုင်းနော် ကျွန်တော်ကအသင်းတော်မရှိဘူးဆိုတဲ့လူတွေကိုမယုံကြည်ဘူး နော်ဟွာလဲအတင်းလာလဲအာယတဥပ္ပဒုဘာနဲ့ယတနာမှာပါလေပါလေယတနာတို့လား 1994မှာဖယားပြီးတဲ့ယူပါယုံခါတာ ဟဲ့ဒီကတော့ခွင့်ရခွင့်စီလူနေကစားရွာဟေးလက်တာတီနေရကလယတို့နေပါလား အဲ့ဒီခါမှာကျွန်တော်လူမျိုးဘဝတူမူရစီဆွဲလူငယ်တွေကိုပြုထောင်ပြီးတယ်ဆိုရက်ဒီလူမူရစီဆွဲလူငယ်ပြုထောင်ရေးဆိုတော့ကျွန်တော်အစပြုပြီးလှုပ်ဆောင်တယ် တော့ဖက်နေရစတော့မာဝရတာဖိတာမှာလဲပွာလဲအဆွဲတာမူတာပေါ်ဒီတော့ရဒီတော့အတောင်မှုကြီးတော့ဘောတိုင်းရတယ်တာမာဝနေစတော့မှာလား ဒီနေ့အထိလုပ်တယ်20ကျော်ပြီ ယူလမှုဆိုင်ရရမှာလားအနိခိစီလေလေ အရင်တော့ကျွန်တော်နေတဲ့အိမ်လေးမှာပဲတယောက်စားနှစ်ယောက်စားခေါ်တာတဖြည်းဖြည်းများလာအခုတော့သင်တန်းကျောင်းတွေနဲ့ training center တွေဖြစ်လာတာပေါ့ လဲညာဒီစတော့လဲဟီတယ်တကခီယာကောလဲဟီတယ်သူလို့ခေဒီဒိုတော့ကဲတော့လဲ training center လी ဒါပေမဲ့အဲ့ဒီတော့ကကျွန်တော်ကဘုရားသခင်ရဲ့ chance တော့အသင်းတော်ဖြစ်တယ်ဆိုတော့နားမလဲ တော့ဖက်နေခါနေယွာအတကူဒါစနေမေတာဥပလောနေယတနာပွဲပါဖက်နေခါနေ ကိုဘာကိုဒီ ministry လို့ပြီးချင်နေတယ် ပမာမင်းစီတာသူမိတာမိတာလက်တာဖက်နေမှာ ကိုလည်းတော့ရှာချင်ပြီးဂုံယူတယ် ဖက်နေခါနေဟာခုကလေရက်ပါကမ္ဘာနဲ့ဟီလာဟီကပေါ်လာ တင်းအောင်ဆရာတွေအများကြီးပါ တာဝဒရာဦးတော်လူ ဘိန်းစားထိန်းတဲ့လူကရှားတယ် ပါလာဟာနော်ကမ္ဘာနဲ့ပါတေးကဝဒအော်ပီလစ်ကတော့ ဆိုအဲ့လိုနဲ့လုံရင်းနဲ့အဖြည်းဖြည်းနဲ့သမာတရားတို့ဖရားရဲ့ chance တော့အသင်းတော်ဖြစ်တယ်ဆိုတော့မြင်လာ ဒီမေမာဖက်နေကြီးရရရနပွဲရိုက်လာကစားယောအတာကူတော့ဖလာနေမေဝဒတာဥဖို့တော့ ဒီ ministry ကျွန်တော်လုပ်တဲ့ ministry ကအသင်းတော်ထဲမှာရှိရမယ် under the church အသင်းတော်ရဲ့အောက်မှာရှိရမယ် ခုနေမင်းတာပိတာမလေးမာတခိုင်းနေကပအိုရလဲတာဥဖို့အဖောလာနေညနပွဲတော့ပဲလေ အဲ့နဲ့ဘုရားသခင်ပြင်ဆင်တဲ့ချိန်တိုင်းမှာကျွန်တော်အသင်းတော်ပြန်စတယ် တော့ဖဲကစားယောကတိတော်အစရတော့ပါတော့ဖဲနေတာရစတော့တာဥဖို့
ဒီ ministry ကအသင်းတော်ရဲ့ control ပေါ့နော်အသင်းတော်ရဲ့အောက်မှာပြန်ဖြစ်သွားတယ် တာဖိတမာခိုင်းနေဥကရကြီးလည်းပါတာပကလည်းတာအဖို့ပေါ်လာတယ်နော် အဲ့တော့မကြာခဏကျွန်တော်ပတ်ဝန်းကျင်မှာဒီခေတ်မှာဒီလိုပြောတယ်ကျွန်တော်ကတော့ free ပဲဆရာ free evangelist ဒီလိုပြောတဲ့လူတွေရှိတယ် ဒီဘလော့ကပါထိပါတလောလောပါတတဲလောကအာရရ free နော်နော် free ပါဆိုတာတာခိစလာအတဘလီတော့ဒါဘလို့ပါလေနော် ကျမ်းစာထဲမှာမရှိဘူးနော် လောလီစောစီဘူးတော့ဘာနော် ကျမ်းစာမှာအသင်းတော်ကဆေလွတ်လိုက်တဲ့ဧဝံဂေလိဆရာပဲရှိတယ် လောလီစောစီဘူးအိုလာလာတရာဆိုတာတာခိစလာတာအဖို့ play အော်ဒီကိုတာအဖို့ဆောအော်ဒီကို အသင်းတော်ကဆေလွတ်လိုက်တဲ့သာသနာပြုဆရာကျမ်းစာမှာဒီလိုပဲရှိတယ် နော်ဒီစိတ်တယ်လားပွာဆိုတာတာခိပွာတာမဘူးလားတာအဖို့ပလာတော့တာအဖို့ဆောတော့ ဒါကြောင့်အခုပြောနေတဲ့ကျွန်တော်တို့ကတော့လွတ်လွတ်လပ်လပ်ပဲ free evangelist ဆိုတာကိုကျွန်တော်မယုံ အခုလေအမေကလည်းဝယ်ဒီ free လို့ဆိုတာတာခိစတဘလီလို့လေယတနာတော့လာဝယ်ဒီပေါ့ကွာ တချို့ကလည်းကျွန်တော်တို့အသင်းတော်မလုပ်သေးဘူး ministry ပဲလုပ်သေးတယ် တနော်လေကျော်လာပထမတောက်ဘူးပါမာတာမင်း အဲ့ စ ဆို ရီ ရင် က ကျွန်တော်မြင်တယ်သူကဒါမစုံလင်သေးဘူးသူအသိမြင်မစုံလင်သေးလို့ ဝယ်ဒီယမေပါကွာလေဒါတီဒီမေရာအတာတင်ရတဲ့လက်ဝယ်ဒီပါလား အဲ့တော့တကယ်ရှုမြင်ကြီးကိုကြွလာတဲ့အခါမှာငါအသင်းတော်ငါဒီဆောက်မယ်လို့ပြောတယ်ဟာလေလုယာ အခုလေကဆိုင်ရှုဟဲလို့ကတဲ့ရကသူတော့ရတာဥဖို့လေလား အဲ့တော့ယုံကြည်သူလို့ပြောရင်လေအဲ့ဒီယုံကြည်သူကအသင်းတော်ထဲမှာရှိရ အခုလေသူပဲပတဲလပွန်နာတာနေပွန်နာတာကင်းနာကိနေကဘာဦးလားတောက်ဖို့ဘူးစီကောလား အသင်းတော်လို့ပြောတဲ့အခါမှာအဲ့ဒါအသက်ရထားတဲ့ယုံကြည်သူတွေစုဝေးတဲ့အသင်းတော်ကိုပြောတာနော် အခုလေသူလည်းပတဲတောက်ဖို့စစ်တယ်မေရာပွန်နာတာဒီပါလားအနေပါရွာအတာမူးတယ်ပါလေ ဆိုတော့အဲ့ဒါလေးကိုတော့ခွဲပြီးသိဖို့လိုတယ် အခုလေဘကပါတင်ညာလောဖအောအစင်းနော် အသင်းတော်လို့ပြောနေတဲ့အဖွဲ့အစည်းတိုင်းကဘုရားရဲ့အသင်းတော်မဟုတ်ဘူး ဘာလဲအကောလောကလည်းတောက်ဖို့ကောဖူးတယ်နေတမေရွာအတာဖို့ကောဖူးတယ်စီကောပါ လူတွေစုဝေးတည်ထောင်ထားတဲ့ဟာတွေလည်းအများကြီးရှိတယ် တလည်းပါဟောကဘပါဖို့အော်တော့သူတော့မန်နီအော်တုကရနေဦးတော့သူ ကျွန်တော်ပြောတဲ့အသင်းတော်ဆိုတာအသက်ရထားတဲ့ယုံကြည်သူတွေစုဝေးတဲ့အသင်းတော်ကိုပြောတာ ဒါဥပလည်းရတဲ့နေမေဟောတာပန္နာတာဖူလားအနေပါရွာအတာမူလည်းအပဖို့တာနေဝဲနေရတဲ့လက်တောက်ဖို့ အဲ့တော့အသင်းတော်လို့ပြောရင်အသင်းတော်ဆိုတာဘယ်သူရဲ့အကြံစီတော်လဲ အခုနေပမေတဲ့လက်တောက်ဖို့နေမတကအတာကူလဲတာလည်းပဲနေ ဟုတ်တယ်ဘုရားသခင်ရဲ့အကြံစီတော် ဆာရွာအတာကူ ကျမ်းစာမှာကြည့်တဲ့အခါရှင်ဘောလူကသူကတော်တော်ကိုနှံ့နှံ့ဆက်ဆက်ရှိတဲ့ပုဂ္ဂိုလ်ဖြစ်တယ် မေကွာစောပေါ်လူငါလည်းစောစုနေမေပွားတကလည်းသီးစားတော့မတက ဟိုကျမ်းစာတစ်ခုတည်းပဲတစ်ဖက်သက်တည်တဲ့လူမဟုတ်ဘူးနော် တမေတဲ့ပွားတကလည်းတင်ညာတဲ့လီဆိုဆွီတကပါဝင်နေမေပါ ခုနပြောသလိုလက်ဝဲပွဲကြောင်းလည်းသူတည်တယ် ဒါလူတော့တဲ့နေအပါထူလာတာနေနိုင်ဝဲတင်ညာချင်တာ အပြည့်ပြိုင်ပွဲကြောင်းလည်းသူတည်တယ် အခိပရလာကိနေကတင်ညာမချင် ဟိုလေထွန်းတဲ့အကြောင်းလည်းသူတည်တယ် အထူစီကိနေဝဲနာပွဲတင်ညာမချင် သူလောကစာပေလည်းဖတ်တယ်ထင်တယ် လောကတိတော့ပါနေခုတင်ညာပါခါတော့ပေါ်ကိုတာဥစားလီလေဒီပါနေစီကော အဲ့တော့သူရေးတဲ့စာထဲမှာလောကစာပေတွေလည်းပါလာတယ် အခုနေဖဲဝဲကွဲလာလီဘရတိပါကလာနေလီဘရပါထွဲတော့ပေါ်ကိုနေဦးစီကော ဒီခေတ်လိုပြောရင်တော့ဘောလုံးပွဲတော်လည်းကြီးမဲ့ပုံပဲ မေပါတဲလခိကဆဲတော့ကေပါတော့ကွာနော်ပါသူရဘောကြီး ပရီးမီးယားလိတွေချန်ပီယံလိတွေလည်းကြီးမဲ့ပုံရ ပါပဲနာလီရဲနော် ဒါပေမဲ့ရှင်ဘောလူကသူ့မျက်စိရှေ့မှာမြင်တဲ့အရာတိုင်းကသူ့အတွက်ဝိညာဉ်ရေးရာဖွင့်ပြချက်ဖြစ်တယ် ဘာစာကေစောပေါ်လူကြီးတာလာအဝဲတီရလည်းမဲ့ခလီဘူကောက်ကိုင်းနေမေတာလောဖလာတော့တာလဲသူလဲတာတာလောဖလာလဲဝဲဝင်တယ် အဲ့ဒါဓမ္မဟောင်းကဟိုဒါဝိဒ်နဲ့တူတယ် အဝဲလောကတိတော့စောတာဝိလဲလီစစီလောလီဘူးနေ ဒါဝိဒ်ကသိုးချောင်းရင်းနဲ့သိုးကိုချိပြီးတော့မှဆာလံ23ရေးတာ စောတာဝိနေဝဲကွာသိုးတော့ကွာဝဲတာကွာသိုးနေဝဲကွာတာသာစီတော့ခိစီတယ် အသူမြင်နေတာသိုး ကွာဝဲတာနေထီဝဲတာလဲသိုး အဲ့ဒါဆာလံ23ဖြစ်တယ် ဘာသာကိနေကဲတော့ဝဲတာလီသာစီတော့ခိစီတယ် အသမင်းတွေကိုချိပြီးဆာလံ42ဖြစ်တယ် ကွာဝဲတာနော်ထီဝဲတာဖို့တယ်ပါတာဖို့တာကိုတယ်ပါတော့ကဲတော့လဲတော့ကွဲတာလဲလီစီတော့လူစီကီ မိုးကောင်းမြင်ကိုချိပြီးဆာလံ19ဖြစ်တယ် ကွာလဲမှုကိုတော့တင်တော့လားထီဝဲတာကွာလဲမှုကိုတော့နာကိနေသာစီတော့နော်စီကွီနေကဲတော့လား မျက်စိရှေ့မှာမြင်သမျှကဝိညာဉ်ရေးရာဖွင့်ပြချက်ဖြစ်တယ် ဒါလည်းအထီဝဲလည်းမဲ့ခိနေကဲတော့ကလောဖလာလဲဝါလဲသူလည်းတာအကောနေပါ ။အဲ့ရှင်ဘောလူကိုကြည့်အဖမ်းခံရတယ်သူ့ကိုဖမ်းထားတယ်။ရဲမဲ့စစ်တီတယောက်နဲ့ဟိုဘက်ဒီဘက်ချုပ်ထားတယ် တော့ဖဲကြီးနေစောပေါ်လူတွေကကြီးနေပါတာဖော်နော်ပါတာတုခါလည်းခုဘူးနော်ပွားကတက
ဒါပေမဲ့အဲ့ဒီရဲမဲ့ကိုကြည့်ပြီးတော့မှသူ့အတွက်ဝိညာဉ်ရေးရဖွင့်ပြချက်ဖြစ်တယ် တော့ပွာဝဒတာခါနေတော့လက်အဝဲကိုနေတာလော်ဖလာသောလက်သူလက်တနေဟဲ့ပွတော့လား ဒါအိဖက်6မှာရေးတယ်ကယ်တင်ချင်းကြီးသောတန်ခမောင်လုံး အခုလည်းဒီအပိစုကူတဲ့ဝဒတာဒီယောကလည်းမင်းတာဒီယောအခုအခုသူလေ ဖြောင့်မတ်ချင်းရေအုပ်တစား တော့တာတော့တာလို့အခု သစ္စာရီဟူသောခပန်း တော့တာပြီးတာတော့ယောကို ဧဝံဂေလိရှိသော တော့မြေဝဒတာခုကစောအခေါ် ယုံကြည်ခြင်းတိုင်းလွား တော့ဘယ်တာနာကတော့ နှုတ်ကပတ်တော်ဒါ တော့မြေဝဒသနာ အဲ့ဒါသူအဖမ်းခံထားရရင်းနဲ့သူနဲ့အတူတူတွဲပြီးတော့သူ့ကိုစောင့်နေတဲ့ရဲမဲ့ကိုစစ်တီကိုကြည့်ပြီးတော့မှသူဖွင့်ပြချက်ရပြီ အခုနေဖက်ပါတာတုကလည်းခေါ်ဘူးကကွာဝဒရောမေသူ့ဘောတော့ဒီဘာတာလောဖလာဘနေလက်သူလက်တာလိုက်ပါ ခန်းထဲမှာအေးစီစီအစာကြောင့်ဆူတောင်းပြရတဲ့မွေးလို့နေဖွင့်ပြရေးရမှာမဟုတ်ဘူးနော် โอ้ละควายแทนแล้วတက်ဘူးတော့ခေပါစုပါတူတာတော့နေပါတာလောကတမေဒီနေပါ ဖမ်းထားတာအဲ့ဒါအကျယ်ကျုပ်လို့ပြောတယ် ဘာတာဒုက္ခအော အကျယ်ကျုပ်ကဒီဘက်မှာသူ့ကိုလက်ထိတ်တစ်ဖက်ခတ်တယ်ဟိုဘက်မှာရဲမဲ့တရားကိုလက်ထိတ်ခတ်တယ်အဲ့ရဲမဲ့တရား6နာရီတရားလူချင်းနေ တော့ဖဲလေဘာတာဆွကအောလော်တီကအောလဲနေကနေသူ့ဘိုးကတော့ခုနိုင်တော့နေသူ့ဘိုးနဲ့ဘာတာလဲလို့တော့ အဘောလိုရဲမဲ့ကိုထိုင်ချင်းနဲ့တော့ဖွင့်ပြချက်ဖြစ်လာတာဟာလေ ဘောလူကွာဝဲတာသူ့ဘိုးကနေပါတာလောဖိုင်းဝဲ အဲ့တော့ဒီကောကိုမှာဒီလိုပြောတယ်ကောရင်သူဩဝါဒစာပထမဆောင် တက်ပြီးသူ ကို တက်ပြီးသူဆက်တော့ခွေးနေတော့လေ ခိုင်ငယ်24ကနေ ဆဘောခီစီလူခီစီလူဒါဆုညာနော်တက်ပြီးခွေးခီစီလူမေယူတဲ့ညပါတော့ဘာသာအပိတ်တော်တာပါနေခေကတမဆာတော့ဝါနေပါတာမေစက်ကဝနေပါဒီတို့သူကေတာတော့ပေကြီးနေသူကေတော့အေပါလာအမှုမှာတော်တာပါနေပေါ်တာတလည်းတော့ဝတ်ဒီမာဝဲဒီတို့အကနေပါတာခုတလူတော့ဒီကလာတိတာတာမေမေမွေးတာဤဒါလည်းအဒီကလာတိပါတော့မာတာဒီတော့ကေတာဒီတို့ဒီကွာတာဒီတို့အခုတမီမှာये छोटा दी ने तो नी क्वार्टर के लिए तो में बा मैं जमान मा खाई लो को नो ये बर के दी तो इस से लो ला पागा वी दो ये तू ते के ला पा मा दा जो वी और ये का सारा ये दे नो ဒီမှာရှင်ဘောလူကအပြည့်ပြိုင်ပွဲကြောင်းပြောတယ် hey so ko lu te la pa khi pre da gi do la ပွဲမှာတဲ့ပြေးတဲ့လူရှိတယ်တဲ့ le pwe ku ne na ta pa khi to da o da de la သူတို့ကစုရဖို့ရပြေးတာ a တဲ့ ne khi da di to ke ne ko pa wo ဒါပေမဲ့သူတို့ရတဲ့စုကားတဲ့ညှိုးနွမ်းပျက်စီးတတ်တဲ့ပန်းဥရည်လို့ပြောတယ် ba sa le ko pa ko tu lo we te ni ba wa ne me wa da ta la u ti kla ti te wa da ကျွန်တော်တို့ရုပ်ရှင်တွေပါတွေကြည့်တဲ့အခါရုပ်ရှင်တွေထဲမှာတွေ့တယ် me kwata mu ne pati ba la ta mu ku ne ယောမခင်မှာပြိုင်ပွဲတွေမှာနိုင်သွားတဲ့လူကို la rome so ne wa la no wa da ta bra ne ယောမဣဂရိကသူတို့ခေါင်းမှာပန်းဥရည်တွေစောင်းပေးတယ် ane rome so ba ni pa da wa da na pho la a ko ga wa da la we pa la wa da la wa di ko lo အဲပန်းဥရည်လေးဖြစ်တဲ့အတွက်ဒီပန်းလေးကခဏနေညှိုးနွမ်းသွားမှာ na ko la me la pho wo da so wo wi da lo nyu bi lo ဒါလို့ရှင်ဘောလူကသူတို့တွေကတဲ့ညှိုးနွမ်းပျက်စီးတတ်တဲ့ပန်းဥရည်ကိုရဖို့ပြိုင်နေတာတဲ့ ko ne so ku lu de wa ti ba ni ke te tro da di to ke ne ba na ko te lu la u ti kla ti te da lo nyu lo be te wa da ငါတို့ကတော့တဲ့မညှိုးနွမ်းမပျက်စီးနိုင်တဲ့ပန်းဥရည်လို့ပြောတယ် me me bo da ko de okay di to ko ne ba da ko tu la lo nyu lo be te wa da te ba အဲ့ဒါဘုရားသခင်စီရရမယ်ဆုလက်တရဖူပြောတာဟာလေ we ne me ko pa no ko tu la be ne ba la ke sa ya o de lo အဲ့တော့အထူးသဖြင့်တော့အဲ့ဒီခင်မှာနာမည်ကြီးတာမာရသွန်ပြိုင်ပွဲပေါ့ တဲ့နေခင်ကစားတော့တာလည်းအမီတို့တဲ့နေရမာရသွန်စာခေဘရာ အဲ့ဒီအချိန်မှာမာရသွန်ရှိနေပြီ တဲ့နေကနေမာရသွန်နဲ့အိုလီ မာရသွန်အရင်နာမည်ကြီးတယ် မာရသွန်နဲ့အမီတို့မ မာရသွန်ပြိုင်ပွဲမှာနိုင်တဲ့လူဘယင်ကနေပြီးတော့ပန်းဥကြီးလေးစောင်းပေးတယ် တော့ပါလဲအနော်ရမာရသွန်တာခေဘရာဝိနေတော့စောပါနေသူ့ဝရလည်းခုတည်း အခုဒီနေရာမှာလည်းရှင်ဘောလို့အဲ့ပြေးတဲ့လူအကြောင်းကိုပြောတယ် ဟဲ့နကိစဘောလေးတဲ့ပါခေတော်လာအင်းနော် ပြေးတဲ့လူအနေနဲ့စဉ်းစားကြည့်တဲ့အခါ အမေစုဘလည်းပါခေတာဟဲ့ ပြေးတဲ့လူတယောက်ကသူ့မှာပြေးရမယ်ပန်းတိုင် တော့ပါလဲခေတာတကယ်နဲ့ကပါခေတာဖော်တော့ဝရ
ဘယ်လိုပြေးလဲ ကဘာကေစုဖဲလေဖော်တာ သူမှာပြေးရမယ်ပန်းတိုင်းရှိလား ဖော်တာဦးမရကဘာကေဝဲလေ ရှိလားကျွန်တော်ကတစ်ချိန်လုံးကလူကပန်းတိုင်းရှိရတယ်လူအသက်တာမှာပန်းတိုင်းရှိရတယ် အခုလေရဲလေတဘလို့နေတာဆလပွားကညောနေကဘာဝရပဖော်တာ ရှင်ဘောလူကအပြေးသမားဆိုတာပန်းတိုင်းကိုပြေးတယ်ဒီလိုပြောတယ် ဆောပေါ်လူဟောနေတော့ပါလက်ခိတာလည်းကဘာကေဝဲဆုဖော်တာ ကျွန်တော်တို့မှလည်းပန်းတိုင်းရှိရမယ် แล้วปกวนเกปဖော်တာကဘာဝ အဲ့လိုခံစားပြီးတော့မှနှစ်တစ်နှစ်ရဲ့နှစ်စတိုင်းမှာ အခုလေပလဘတာဝဲနေနီသောကောတော့လေဖဲနီသောဟဲ့ဒီနေ သုံးရဲ့အစာရှောင်ဆူတောင်းတယ် ဒါတော့ကေပါဒီပါဒီတော့ ပြီးလို့ရှိရင်ဒီနှစ်တစ်နှစ်လုံးမှာငါဘာတွေလုပ်နေလဲဆိုတော့1 2 3 4နဲ့ကျွန်တော်ဒီချာရေးတယ် တော့တနီရိုက်နေကမှမလဲနေတော့ကွက်တော့ကတခါတက်ပြီးတယ်လူရနေ နံပါတ်1ကျန်းစာအစာဆုံးတစ်ခေါက်ပြီးအောင်ဖတ်မယ် တေကကဖတ်ခေါပလိုဝီဖတ်လို့ဝီစသည်တော့ နံပါတ်2မရောက်ဘူးသေးတဲ့နေရာတစ်ခုအင်္ဂလိပ်ခီးစဉ်သွားမယ် ခိကာကရေကလေဝတာတော့အစောတော့တတခရစ်ဇောဝ နံပါတ်3အင်္ဂလိပ်စာတိုးတက်အောင်လုပ်မယ် နော်ဒီသေကမာဂီတော့ကောလာတော့ ကျောင်းသားတွေလို့ပေါ့စပြီးတော့တက်တဲ့အခါမှာတော့6ပါးလုံးကိုလူထွက်အောင်ချမယ် ဒီတော့ကျွန်တော်တွေခုဘေးလာဒီကကနေမှာ outstanding နေချဲတော့ရတယ် ကိုယ်လည်းတော့4ပါးလုံးဆိုရပါတယ် ဟွာတော့နည်းနည်းလူပေးလာတယ်ပါတယ် တပြေးတဲ့စာမွေးလေးတဲ့ခါကျအောင်ရင်တော့ပါပြီ ဒါလည်းဆက်ဒီတော့ဘယ်လိုပါလဲ တပြေးတဲ့ကြာသွားလား ရောရလုံးက ကျွန်တော်လည်းနှစ်စမှာတော့ဟာ10ချက်လောက်ဆွဲလာတာ ကွာတိတွေကွက်ကတခါတခါဒီလက်စီးနေ တပြေးတဲ့ကြာလာ ရောရလုံးက တက်ကတူပါတက်တော့တဲ့အမျိုးသမီးတွေအားတဲ့တက်ကတူကျောင်းစတဲ့ခါမှာတနခါသွေးလို့ရှိရင်လည်းတနခါသွေးတဲ့က MCRIT ဆိုပြီးအဲ့လိုသွေးတယ် နော်ပုံမှုတွေပါနေဝတ်တွေပါတခါနေအတိနေဝဲပြီးဝဲကနေဒီလေ MCRIT လက်အပ်ဘူးနေရူဝဲလာဝဲနော် တော့သူကစပြီးတော့မှန်းလာတာဆရာဝန် engineer ဘာလဲကေအဝဲတိုင်းကမမေရာကတိတရာမင်းမေ engineer ကတိတရာမင်းမေ engineer လေဖော်တယ် တတိတလည်းမစိုးနည်းတလည်းမစိုးရီးသားမရတဲ့ခါကျတော့ ဟောတနီးတော့ဘာအဲရူခီးနေတော့ဘာအဲရူလောမှာကြတော့ အဲ့တော့ကျတော့ဆရာဝန် engineer မို့လို့စီးပွားရေးတက်ကတူလေးရတယ်စီးပွားရေးတက်ကတူလေးရတယ် ဒီလော်လီနာမင်းနေတဲ့ business ဘာလီနာ business အဝဲနေတကကလည်းဘာလို့ ရှော့လာနောက်ဆုံးနေ့လောက်ထိရီးသားမရတဲ့ခါကျတော့လေ အဲ့ဒါပြည်လီတနေမှာတိုင်တော်ဒီပါလား နောက်ဆုံးနေ့တခါသွေးတဲ့ခါကျတော့ပြောင်းသွားတယ်တဲ့ လက်ခိတဲ့ဒီရောဝဲကြီးဝဲလာဝဲအကလေးပြောင်းနေတာပဲ ရယူမယ် ဘာပဲကနေလာမရိုက်ဘာပဲကနေလာ ဒီနေ့ဈေးကြလာ တပ်ကွာတော့ဘာလို့ဘာပဲကနေလာမလဲ အဲ့တော့ကပြောသလိုကျွန်တော်ကစစချင်းနှစ်စမှာတော့ဟာ1 2 3 4 10ချက်လောက်ချ ကိုစီနီကြောတော့လေသူပေါ်တော့ဘာဦးလာလေအထီးလေးစီးရကမှမလဲမဲ့ တဖြည်းဖြည်းကြလာ ရောရောလောလာ အဲ့တော့ကျွန်တော်ဟာပန်းနိုင်ရှိရမယ်ဆိုတော့မှကျွန်တော်စဉ်းစားတယ်ဒါတွေလုပ်မယ်ဆိုရည်ရွယ်ချက်တွေပေါ့ အခုလေတာသူပါတဲ့ဝဲလာနော်ဖော့တက်ကဘာကဘာမဝဲလို့ကွက်ကခါခါတခါော်လေးချလာပြီးတဲ့ခါကျတော့ဘုရားသခင်သွန်သင်တယ် ဒီလက်ရှိတွေရောကစားရတယ်သူ့လို့ဝဲလာ အပြေးသမားတယောက်မှာပန်းနိုင်ရှိလား ဝါလကခိတာကနေဖော့တော့ဝါ ဒါပေမဲ့အဲ့ဒီပန်းနိုင်ဆိုတာသူကသတ်မှတ်တာလားဒိုင်လူကြီးကသတ်မှတ်ပေးတာ တော့ဖော့တဲ့ဝဲနေပွားတကကြီးပါပနောမစ်တမေစီညောကပါပနောနေရောလေ ဟုတ်တယ်ပန်းနိုင်ဆိုတာအပြေးသမားကိုယ့်ဟာကိုယ်သတ်မှတ်တာမဟုတ်ဘူးလေ ဝါလခိတာနေအကစားရပဲတော့ပါပနောတည်တယ် အပြေးပြိုင်ပွဲကျင်းပတဲ့အဖွဲ့ရှိတယ်ဒါပါတော့ ဖေးပါရဲလာကလေတာဝဲလာနော် အဲ့ဒီကနေပြီးတော့မင်းဒီကနေစထွက်မယ် နန်းကပါဆက်တော့ခေဖေး ဒီနေရာမှာမင်းပန်းဝင်မယ် ဖဲနေကပါလီလောလာဖော့တော့ဝဲနေ အဲ့တော့တာထွက်တဲ့နေရာပန်းဝင်တဲ့နေရာကိုဒီအပြေးသမားကိုယ့်ဟာကိုယ်သတ်မှတ်တာမဟုတ်ဘူး အခုလေတာလာဆက်တော့ဟတ်တော့တူလက်ကတည်းကဝါခိတာတကကြီးအကစားရပဲပါပနောတပေပါ သူများသတ်မှတ်ထားတဲ့အတိုင်းသူကပြေးရတာ အဝဲပါခိတာဒီစီညောကောဒီပွားဘာမှဒါပါပနောဝဲဆိုနေလို့ အခုကျွန်တော်အပြေးသမားနေရာမှာ โอเคอีอุลปาခိတာနော် တာထွက်မဲ့နေရာလည်းကိုယ့်ဟာကိုယ်သတ်မှတ်တယ် နော်ရပါပနောရကစားတော့လက်တာတော့ပဲ ပန်းဝင်မဲ့နေရာလည်းကိုယ့်ဟာကိုယ်သတ်မှတ်တယ် ဖော့တဲ့ရကစားရရလေပါပ အခု နော မှအားလုံးလုပ်နေရ တဲ့ကစီလိုက်ပါပနောရကစား ရှ
ဆိုတော့လေဖေရသူတင်တယ်မဟုတ်ဘူးအဲ့ဒါမျိုးမဟုတ်ဘူးတဲ့ကတော့ပေါ့လား ကစားသူကတမီဒီနေပါနေဖက်နေနပ်ပွတော့ဒါကြီး ပြောချင်တာပန်းတိုင်ဆိုတာတင်ရည်ရွယ်ထားတာမဟုတ်ဘူးဘုရားသခင်စီစဉ်ထားတာ ကောပနေဖော့တယ်ဝဲတမီနဲ့ကူတော့ဖတ်လို့ယူဟာကတဲ့တော့ပါစေဖော့တယ်ဝဲ ပန်းတိုင်ဆိုတာလူရဲ့အချမ်းစီမဟုတ်ဘူးဘုရားသခင်ရဲ့အချမ်းစီတော့ဖြစ် ဖော့ တယ် တယ်ဝဲတမီပါကညောအတာကူတော့ဖတ်လို့မေယူအတာကူတော့ဖတ်လို့ အင်းစင်းစားပြီးတော့တင်တွေးပြီးတော့တင်စိတ်ကူးရင်ပြီးရှောက်လုံနေတာမဟုတ်ဘူး တမီလည်းဆိုးမိုရန်တန်ဆိုးမိုတော်တန်နာဟမတ်မေဒီနေပါ ဘုရားသခင်ရဲ့ယူပါယုံဘုရားသခင်ရဲ့အချမ်းစီတော်ဘုရားသခင်ရဲ့အလိုတော်ပြည့်စုံတဲ့နေရာဖြစ်တယ် မေယူအတာတီယူအတာပါတလက်ပွဲရတော့နော် အဲ့တော့ပန်းတိုင်ဆိုတာလူကတတ်မှတ်တာမဟုတ်ဘူးဘုရားသခင်တတ်မှတ်ထားတာ ဟုတ်တယ်ဖော့တယ်ဝဲတမီလည်းပွားကညောနော်ပါပနောကမေဝလာကစားရပါပနောကအလော လူရဲ့အချမ်းစီမဟုတ်ဘူးဘုရားသခင်ရဲ့အချမ်းစီတော်ဖြစ်တယ်ဟာလေ ပါက လု ညော ယာ အတာကူတော့ဖတ်လို့မေယူအတာကူတော့ဖတ်လို့အာမင် ဟောကနပြောတယ်အသင်းတော်ဆိုတာဘုသူရဲ့အချမ်းစီ ဘု တော် ကဘဒလီတောင်းဖို့နေမတကအတာကူလေဗာနေဘာအတာကူနော် အဲ့ဒီဘုရားရဲ့အချမ်းစီတော်ထဲမှာသင်တဲ့ကျွန်ုပ်ကပါဝင်ပြီးအစီခံနေတာ လေယူအတာကူပူနေနာရရဒီပိုင်ပကဲအခီးပွားတော့ပမတ်ကောတာဟောနော် I will build my church ငါအသင်းတော်ငါတည်ဆောက်မယ်ခရစ်တော်ဒီလိုပြောတယ် ဆေရှုဒေဝလီရကပါလို့ရတောက်ဖို့လေဟုတ်လား အသင်းတော်ဘယ်သူတည်ဆောက်လဲ မတကပါတော့လေတောက်ဖို့နေမတကပါတော့လေ အသင်းတော်ဘယ်သူတည်ထောင်လဲ မတကသူ့ကိုတော့တောက်ဖို့လေ ဟုတ်တယ်ဇော်သူလေးထောင်တာမဟုတ်ဘူး မေဇော်သူလေနော်သူ့တော့တောက်ဖို့ပါ ကျွန်တော်တို့ထောင်တာမဟုတ်ဘူး တမေပသူတော့ဘာတောက်ဖို့ဝဲနေ ခဏခဏဒီလိုလာမေးလို့ရှိရင်ဆရာတို့ကအသင်းတော်ထောင်ထားလား ပါတူတော့တိကွာပါခဲခဲတရာသူဝဲတယ်သူကဲတော့သူမာရတောက်ဖို့ကြီးอ่ะ ကျွန်တော်မထောင်ဘူးလို့ကျွန်တော်ပြောတယ် ပတသူတော့တောက်ဖို့ပါ ဟုတ်ဆိုအသင်းတော်ဆိုကျွန်တော်ထောင်တာမဟုတ်လား အာမလဲတောက်ဖို့လေတမေပသူတော့ ခဏပြောတယ်ကျွန်တော်တို့ ministry စပြီးတော့လှုပ်ဆောင်တယ် မကဘာသာတော့မဟုတ်လား ministry ရောတာဖိတာမှာလေ ခဏနေတော့အသင်းတော်ဆိုဘုရားရဲ့ဂျန်စီလို့သိမြင်လာတဲ့ခါကျွန်တော်တို့အသင်းတော်အစပြုတယ် တူမေပနာပရိုင်လေနော်တာဥပရိမေရွာတာကူဝင်နေတာပစတော့နော်ကဲတော့လာတော့ဖို့ စပြုရင်းနဲ့လမ်းမှာသွားတဲ့ခါကျတော့အဲ့လိုပဲကျွန်တော်တို့နဲ့ရင်တော့လမ်းပေါ်မှာပါညာအေးဝီလီပေါ်တဲ့တငယ်ချင်းဟောင်းပေါ့ဆရာပေါ့နော်သူနဲ့တွေ့ကြအောင် နော်လေမာကောကောတူလကလည်းကလေဘောကိုအာတူလို့နေပါဟာဆိုလကကူစဒီတော့တမှုကတူလကလီ လမ်းမှာတွေ့တာလမ်းမှာတွေ့တာ ဒီလကလည်းကဲတော့ အဲ့ဒါပဲဟဲ့အောင်မင်းအသင်းတော်ထောင်လာရဆို အာအေးတော့လားအဲတူတော့ဟိုဟာလေဟုတ်လား ဘယ်ထောင်ထောင်ပါဦးဟာ ပတူတော့ဟိုဟာလေ ငါကြားပါလေမင်းတို့ခိုးဝဲကြမှာအသင်းတော်ထောင်တယ်မဟုတ်ဘူးလား ဒီလာဟိုရဲ့တူတော့ဟိုရဲ့ မထောင်ဘူး ပတူတော့ပါရဲ့ မင်းကငါ့ကိုတရားဟောမဖိတ်ချင်လို့လား နေတော့ကွဲရလက်တစီတဲ့လောက်ဟိုဟို ကျွန်တော်မဟုတ်ပါဘူးလို့ အမေပါတဲ့ ငါတိချာချတယ်မင်းအသင်းတော်ထောင်လို့တိချာချတယ် ဟိုရဲ့တူတော့ဟိုရဲ့ မဟုတ်ပါဘူးလို့ အမေပါရဲ့ အဲ့ဒါပြောပြီးပြန်ပါ တေးပြီးရိုက်ကြလား အဲ့တော့မချင်နဲ့ဘူး ဟိုရဲ့တပ်ပြီးပါလား အဲ့တတင်းတွေကျွန်တော်တို့ဘုရားเจ้าကိုလာတာ ဒါလက်စတေးတာကတိနေဟဲလီတာလည်းတော့ဝင် ကျွန်တော်တို့ကအဲ့လိုသူများပေရင်သူများအဆောက်အဦကျွန်တော်ငှားသုံးတာ ဝဲပပခေလိုဝဲတာပါအတာပြီးတော့ အဲ့တော့မနေ့ပိုင်းကပိုင်ရှင်တွေသုံးတယ် တော့ခေါ်နေပါအကစားသူလား အဲ့ကျွန်တော်ကညနေ4 နာရီမှ ဝဲဟာတော့လူကြီးရဲ့ဘသူလား သူကမှားပြီးတော့မနေ့ရောက်လာအောင် ဝဲလည်းခေါ်နေ အဲ့ကျွန်တော်ညနေဆိုတော့ညနေအထိစောင့်နေတာလေ ဝဲတာရဟာဝဲခေါ်နေတာခေါ်နေ အဲ့ကျွန်တော်တို့ရောက်လာ အားရပြော တွေ့တော့မင်းငါ့ကိုပြောတော့မထောင်ဘူးလေ တဲ့သူတော့တောက်ဖို့ပါနဲ့ကြားလေ သူကသဘောတော့လက်ပူးလက်ချက်ဖမ်းတာပေါ့ ကောင်းတယ်ပေါ်ဝဲတာခိလေးတဲ့ကောင်းရ ကျွန်တော်ထောင်တာမဟုတ်ဘူးလို့ဒါသခင်ရှုထောင်တာလို့အဲ့ဒီမှာကျွန်တော်ကအစီခံနေတာ တဲ့ရတူတော့ပါကစားရှုတူတော့ရဲတာဦးလာလေးမှာခိပါစားမှာပဲရော မင်းတို့စကားကိုကတိကတာပြောတယ် အဲ့တဲ့မှာပြရတယ် ကတိကတာပြောတာမဟုတ်အဲ့ဒါတမာတရားပဲ တဲ့နော်တဲ့ကောတဲ့ကပါဝဲရင်ရွာကလေးထားနေဟန်ဒီနေ အသင်းတော်ဆိုတာလူကထောင်လို့မရဘူး ဒါအုပ်ဖို့နေပါရောသူတော်တစ်သေးပါ ဘုရားသခင်တည်ထောင်တာဖြစ်တယ်ဟာလေလု မေဝဒကစားရွာသူတော်နော် တရားကဘာကြီးပေါ်မှာဘုရားတည်ထောင်ထားတဲ့အသင်းတော်ကိုဘယ်လူကမှဖျက်လို့မရဘူး အခုလည်းလောက်ကိုကလေးတာအုပ်ဖို့လဲရွာသူတော်နေကွာကောကဘုမဟာဘောတင်နေတော့ကပါ အသင်းတော်ဆိုတာအစပြုတ်ကလေးကလောကဝိုင်းတိုက်တာ ဒါလည်းတာအုပ်ဖို့နေလက်ဆက်တော့ကောတိလီနေဟောကိုနော်ခေါ်တာတော့ဒီဝဲလား စဉ်းစားရင်အင်အားချင်းလုံးဝမမြောက် မင်းပါကွာနေအဂီပါနေနော်ခုတော့တတ်တော့ဆက်ပါ လူအင်အားလည်းမမြောက်ဘူး နော်မင်းကွာလဲနော်ကိုဂီပါခုတော့ကပါ လက်နဲ့အင်အားလည်းမမြောက် ဇူ ဘူး ကိုဝဲနော်အဂီပါနာဂေတခုတော့ကပါ
ဒါပေမဲ့တစ်ခါမှအသင်းတော်ဆိုတာကဘာပေါ်မှာမပြောက်သွားဘူးဟာလေလုယာ Asa kita upo le me jwa da puni ta hamma bilo ko klei normal ba. ဘသူထောင်ထားလို့လေ Me na ma ga su do ko le. ဟုတ်တယ်ဖယားထောင်ထားတဲ့အသင်းတော်ဖြစ်သောကြောင့်လူကဘယ်တော့မှဖြည့်ဆည်းလို့မရဘူး Ako ne me le jwa su tho we da ta ko ko ne ma ta ga ma ha wo te ba. ယုံကြည်သူတွေစုဝေးရင်အဲ့ဒါအသင်းတော် Wa na ta pho ti de pa me pa pho sa ne awe ne me da ta ko. ကျွန်တော်တို့စုဝေးပြီးတော့မှဖယားရှိခိုးတဲ့နေရာဒီအဆောက်အုံကိုဖယားเจ้าကိုခေါ်တာပေါ့ Ako ne le po we da pa na ta de pa pho sa lo ko le ta ba ya tro de no. Ta ba ya chu de. ဖယားเจ้าကိုဖျက်လို့ရတယ်နော် Chu ne pa ma ha wo ne. အသင်းတော်ကိုဖျက်လို့မရဘူး Na kita upo de pa ma ha wo de ba. ဖယားเจ้าကိုရောင်းစားလို့ရတယ် Da tro ta ba ya chu ne ba sa wo ne. အသင်းတော်ကိုရောင်းစားလို့မရဘူး Na kita upo ni jwa da puni de sa wo ne ba. အဲ့တော့အသင်းတော်ဆိုတာဖယားသခင်ရဲ့ဆံစီတော်ဖြစ်တဲ့ဟာလေ Ko ne ta upo ni me la jwa ataku ni lo. Amen. အဲ့ဒီအချံစီတော်ထဲမှာကျွန်တော်တို့ကပါနေရမှာ Ko ne pa pa ku na la ta jwa ataku ku ni lo. အဲ့တော့ခုနပြောတယ်ပေတရုကိုငါအသင်းတော်လို့ပြောတဲ့အခါပေတရုကအသင်းတော်ကြောင့်ဘာမှမသိဘူး Ko ne mu ka ka sa yi sa na te la yeta upo ni so ke tu na pa ba. ဒါပေမဲ့အဲ့ဒီအသင်းတော်ကခရစ်တော်ထဲမှာရှိနေပြီးသား Ba sa ta upo we ni o la kri pu ba sa li. တစ်ချိန်ကျတော့မှအကောင့်ထဲပေါ်လာတာ Du la ta so de ke to ma pe ni mo li mo ba ha pla do. စပြီးကြားတဲ့အချိန်မှာပေတရုဘာမှမသိဘူး He so ke tu sa na hu ka ni te na pu no mi ba. ယောဟန်21ကိုရောက်တဲ့အခါရှင်ယောဟန်21ကိုရောက်တဲ့အခါ Du me ti le di yo a kisi te. ကျွန်တော်ကြားဘူးလေပေတရုကိုတကယ်ရှိတာပေတရုမင်းသားကိုချစ်လာတယ်လို့ပြောတယ် No. နေတယ် Ta na hu bu no. Ka sa Yesu ti kwa la. So pe tu le e ya. တကယ်ရှိကိုဖမ်းပြီးကားတွေတင်လို့ဖမ်းသွားတဲ့အခါပေတရုကညင်းတယ် He pa he po ka sa Yesu kri le ke to la ro ka tu ya ka ni. Na pe ni so pe tu gi lo na ta mo la ka sa Yesu. ချက်တွန်တဲ့အခါကျတော့မှသူညင်ပြီးနောင်တရသွားတယ် Du me so o ma da awe ti no ra ke ta ke tu. Da po ya lo ki la. တကယ်ရှိကပြောပြီးသားချက်မတုံငင်မင်းသားကိုသုံးညင်ညင်းမယ် Na ka sa Yesu te ba se li. Te kli la so o ri ba ni. Ne ka ta mo ya te lo le la. သူတို့သုံးညင်ညင်းပြီးတဲ့အခါမှာချက်ကတွန်လိုက်ကော Da wa ta mo ya te lo wi ni. So ba o lo. မြန်မာလူတို့အောင်ကြီးကိုပေါ့ O i o la. La ba ya ba o i o. ဒီကေဝအောင်ကြီး O i o. အင်္ဂလိပ်ကအောင်ကြီးကိုမဟုတ်ဘူး Wala wa ta to o i o la. ဟိုအင်္ဂလိပ်ကမဟုတ်ဘူးနော်အင်္ဂလိပ်ကသူတို့ကတ်တုံးမှာရေးတာဖန်ကတ်ကတ်တူတူ Ka ke tu. သူကြားတယ်ပြောဆိုတော့မြန်မာပြည်သားအောင်ကြီးကိုလို့ကြားတယ် Ko le ba ko yo na hu la o i o la. အင်္ဂလိပ်ကကျတော့ကတ်ကတ်တူတူလို့ကြားတယ် Ko le ko na hu la ka ke tu la. ပေတရုကကျတော့နောင်တရတော့လို့ကြားသွားတယ် Me so pe na hu la wa ya lo ki ni sa no. ကျွန်တော်တို့တော်သွားတဲ့အခါကျတော့အတုံးရှိရှိတုံးဆို Le le pa me la ko ni ah. Ma so ya lo me do. မနေ့ကကျွန်တော်ပြောတယ်အဲ့ဒီဥဒိုရွာကိုသွားတဲ့အခါကျွန်တော်တို့ဒီ Australian အမျိုးသမီးလေး Taken ဆိုတာပါလာတယ် Le wala la u do to ko ni la ye mu ga to ko ni. Pe ni po mu po ga mi la ti ga ni pa ba. Ke wala pa Australia ko. ဘယ်ရောက်တော့ဒီအိုးရီတောက်မလား Le ti le ni de pa ti ba ne ko အိုး o. အိုးမပြပြီးတော့ Ne ko ko ti ya le ko tu ho na. fresh နလာစစတောက်မလား Ah, when they fresh lo when era o ba de. တောက်မယ် Era o de la. အဲ့ဒီတော့ဟေးအိုးရီတက်သမှာဘာစတက်သွား Le ga ni ko le ye lo when they thought go. ကျွန်တော်တို့ကဒါမထူးတာဘာတက်သွား Le ti ko le ti lo so. စပိုင်ဒါမန်စပိုင်ဒါမန် Ai ja ko spider man la ne la. အိုးရီလာစစချပြီးတော့အဲ Hello, ti ko ni o ba ba fresh no. အဲ့သူရေးလဲပြောတယ် Ah, ta tu kita ku ba. အဲရွာမှာဆိုချက်ကလည်းရှိတယ်မလား Le tu ho ni so ko je mo. အဲဒါကအဘီယော Sa ko lo ko ni. Oh, အဲ့ဒါမလေးတာရတယ် era o muy do ma yo la. အဲသူပြောတယ် Ta ku do ma. အဲ့ချက်ကတစ်ချိန်လုံးသူ့ကောင်းရေးမှာအဘီယော La mi ko ta ni ma ma la so. နေရလောက်နေလို့လေအဲ့ချက်ကငါတတ်စားခြင်းလေ Kita ya mai me lo ah, mo na ma ti o ni la. သူကလည်းရုံးပြီးတဲ့လူစပိုင်ဒါမန်လို့ပြောတယ် Ala to ko de ga de la spider man. ခဏနေတော့သူရေချိုးခန်းနဲ့ဝင်တော့ So la ba la ni la ta li ti da. အာ
သူ့အိမ်ကြတော့လား ကောဘသူရဲ့ကိတော့ ကျွန်တော်ဘာဖြစ်လာလဲဆိုစပိုက်ဒါလက်တီ ဒီကတော့ပင့်ကူလေးတွေ့လို့ လက်တီကပေါ်တော့ခေါ်တာလေ အဲ့ဒါသူနေစပိုက်ဒါဂဲလို့ ကက်စပိုင်ဒါက ဆိုတော့ပေတူကစက်တော်နဲ့ကြားတဲ့အခါမှာတော့ရသွားတယ် ဆိုပေသူနာဟိုလာဆောဝနာဝဲနော်ပေါ်ရတော့ကိတာပဲလေ ဒါမဲ့တကယ်ရှုစီကိုမလာသေးဘူးနော် နာကိတဲ့ဟက်ကီရိုက်စုဆိုင်ရှူကိုတူတော့ပါ ငါပြန်ဖမ်းနေတာ အဝက်ကေပေါ်လာကိညာလက်ပေါ်လည်းနေတယ် သူငါပြန်ဖမ်းနေတာရော27မှာဖမ်းလို့ရှိရင် နော်ကိပေါ်လာညာလက်ရောခီစီတဲ့ဘူးလေ အဲ့ဒီငါဖမ်းနေတဲ့နေရာတကယ်ရှုရရောက်လာတယ် နော်ကဆိုင်ရှူဘူးတော့ဝီလောက်ကိနေဟက်ကီတူရိုက်လေအဝက်ပေါ်ညာလောလေ အဲ့ဒီခါမှာရင်လိုပဲသူငါးတွေအများကြီးရသွားတယ် ဒါဒီလည်းညာဆိုတော့ဝနေပါညာကောမှုကောပါ အဲ့ကျမှသူသဘောပေါက်သွားတယ်ဟာဒါငါအရှင်ကသခင်ပဲဆိုတော့ဟာပေတူကဆင်းလာတာ ဒါဖက်နေကမှကွာဝဲတာအော်ဝဲရကစားရေရွာလောနေဆိုပြီးတော့စီလောလား ပြီးတော့ပေတူနဲ့တကယ်ရှုရဲအဲ့ငါတို့လည်းတခြားกินစားသေးတယ် အာဆိုပြီးတော့ဆိုင်ရှူဖက်နေကာဝတ်ကောညာပဲနေ အဲ့ဒီအချိန်မှာတကယ်ရှုကထမြောက်လာပြီနော် ဖက်နေကနေကဆိုင်ရှူကဆက်တဲ့မှုတော့ကလေး အသေးခံပြီးတော့သုံးရမြောက်တဲ့နေမှာထမြောက်ပြီးပြီ နော်တို့ဒီသာသတ်တော်ဝီလောက်ကိနေဝဲဆက်တဲ့မှုတော့ကလေး ထမြောက်ပြီးတဲ့ကိုယ်ခန္ဓာ glorified body နဲ့ငါးกินစားတယ် အဝဲအနော်ခိုးလည်းမျိုးလားတလာပေါ်အနော်ခိုးနေနော်အဝဲလေတော့ကန်အော်ညာအော်တကောလည်းဆိုပြီးတော့ အဲ့ဒါ तू ကတရေမဟုတ်ဘူးဆိုတာစားပြတယ် ခေါင်းရနေအဝဲတမီတာဝိတာရတကပါနေအဝဲပေါ်ပြလာ တရေကမစားဘူးလေ မင်းမင်းလည်းတာဝိတာကလာနော် temporary တော့အော်ပါ အဲ့ဒါတကယ်ရှုကတပည့်တော်တွေနဲ့နောက်ဆုံးညစာစားတဲ့အခါမှာလေနောက်တစ်ခါမင်းတို့နဲ့ပြန်တွေ့တော့မှငါပြန်စားရမယ်ဒီလိုပြောသွားတာ ကိုယ်ကဆိုင်ရှုတဲ့တဲကတော့ပဲနေအော်တကောလာဟာတာအော်နော်အော်ပူအော်တကောလာတဲ့လက်ခီတဘလောပမစ်တီလာတယ်ပကောအော်ဒီတယ်လား ခွက်ကိုလည်းယူရဲကျေးဇူးတော်ချီးမွမ်းမိမှာဤခွက်ကဗရိညတရားသင်းနဲ့ဆိုင်ရသွန်းသောငါ၏သွေးဖြစ်သင်တို့ရှိတဲ့ယူရဲတောက်ကြလို့ပြောတယ် ဒီနေဝလာလောကောနော်စီတဘရဘလဘူတေဝလာအဝဲအီမီတာအော်လောမေဝလာနော်ယသွီလောကလာတာသူဟောတော့ဟိနေအော်တော့အော်ကေတေဝလာ အာဒီစပြည့်မျိုးတဲ့အဖိုင်နိုင်ငံမှာသင်တို့နိုင်ငံနဲ့ပြန်မတွေ့မချင်းကမတော့ဘူး ကိုလေနော်စပီတီဝေးဒူလာပကေတီတစီလာရပါနော်အဝေးနေပတ်တော့တစီနေတော့ ရသမားလည်းဟာသခင်ရှုဟာတပည့်တော်တွေခွက်ကန်ဒီနောက်ဆုံးဝိုင်းချပြီးတော့တေချာချီချီခွက်ခွက်ပြောသွားတာနောက်တစ်ခေါက်ငါတို့ပြန်တွေ့ရင်ပြန်တောက်အောင်မယ်နော်ဆိုပြီးတော့ အော်တီရနေနေပါတယ်အာကစားရှုတဲ့ခလစ်ကေနေအော်ကောတီတာမလက်ခီဘလောနေပါကမဖတ်လို့ဘွယ်ရီတယ် ဆိုတော့ရသမားလည်းသူယူဆခြင်းနဲ့သူဟုတ်တယ် ဒီနေ့ပါအော်တီနာကေ အဲ့ဒါပြောတာကိုကောင်းကင်နိုင်ငံမှာသိုးသင်ငယ်မင်္ဂလာဆောင်ပွဲမှာစားမယ့်အရာကိုပြောတာ ဒါဝဲနေအခေါ်ပြောနေလောတလာမှုလမှုကိုမူတနီကနေကိုအော်ကောလာအကင်းလော အဲ့တော့ခဏသခင်ရှုဟာထမြောက်တဲ့ကိုယ်ခန္ဓာနဲ့အစာစားပြတယ် ကိုလေကစားရှုအော်ရာအော်ပြတာဒါအော်လောဝဲမှုတော်ဝီလောကိနေ တဘောတော့ကျွန်တော်တို့မြန်မာပြည်သားတွေကအသေးရွက်ထွက်တယ်လို့အရှင်နဲ့ထွက်တယ်လို့အဲ့ဒီယူဆတွေရှိတယ် ဒါလောပါကိုမြဘူးဒီပါကောဟဲ့တော်လောပါအသီးဘူးဒီနေတာသုံးမဒီနေအော်ရာ အဲ့ဒါမျိုးမဟုတ်ဘူးဆိုတာကိုလုပ်ပြတာ တမေဒီနေပါနေကစားရှုလောဖလာတော့ဥဒါပဲလေ तू ကသစေသေးမဟုတ်ဘူးဒါကြောင့်စားပြတာ အဝဲတမေတာတကတဲပရပါအဝဲအော်ပြပါလား ပြီးတော့မှပေတုကိုမေးတယ်ပေတုမင်းငါ့ကိုချစ်လားတဲ့ ဝိမာတာသိပါလားစောပေတုနဲ့အေယာ ပြီးတော့ချစ်တယ်ကိုရောတဲ့ အဲ့ဒါရေးအနာတော့ကစား ချစ်တဲ့ငါသိုးတွေကိုမင်းပြုစုရမယ်နော် နမစ်အေနေတဲ့လားနော်ကွာထွဲရတော့ဖို့ဒီပါအဲ့ဒါ အဲ့ဒါမင်းပြောပေတုမင်းငါ့ကိုချစ်လား လက်ခိတော့တော့စောပေတုနဲ့အေယာ အချစ်တယ်ကိုရော အားအေလောကစား ဒါဆိုမင်းငါသိုးတွေကိုချွေးမွေးရမယ်နော် ဒီမေလူအော်ရသိုးတပါတဲ့လား ပေတုမင်းငါ့ကိုချစ်လား ဒီကွာတော့စောပေတုနဲ့အေယာ ချစ်တယ်ကိုရော ရေးအနာတော့ကစား ငါသိုးတွေကိုမင်းစောင့်ရှောက်ရမယ်နော်ဒီလိုပြောတယ် ကွာထွဲရသိုးဖို့ဒီပါတဲ့လား ၃ချိန်မေးတယ် ဒီကွာတာ ၃ချိန်လုံးငါသိုးတွေကိုမင်းပြုစုရမယ်ငါသိုးတွေကိုမင်းချွေးရမယ်အာဒါပဲတက်ကတည်းကပြောတာ ဘယ်တော့လဲတဲ့လားကွာထွဲရသိုးဒီပါလူအော်ရသိုးဒီပါတဲဝလာလင်းနော် အဲ့ဒါအသင်းတော်ကိုပြောနေတာနော်ဟာလေလုယာ ဝက်နေတဲဝလာကပါကွာထွဲတောက်ဖို့ကပါလူလောတောက်ဖို့ခင်းနော် ဒါပေမဲ့ဒီချိန်မှာအသင်းတော်မစသေးဘူးပဲ ဟဲ့နေကနေတောက်ဘုမတဆလို့နေတယ် ကျွန်တော်ထင်တယ်ပေတရုလည်းဘာပြောအောင်ဒီဦးလေးလည်းဟုတ်ကဲ့ပါဘာပြောနေမှလဲမသိ ဘေ ဘူး ဘေကနာပါမေကတဲကြရပါ ဒါပေမဲ့ခဏနေတော့ပေတရုကသူ့ကိုချစ်လားတစ်ချိန်လုံးမေးတော့သူနည်းနည်းမချင်မနဲ့ဖြစ်လာတယ် တော့ဒီကွာဒဘလိုဆိုပေဒူအာတမီလာလာပါဒီကွာခဲခဲတာ ကိုရောကျွန်တော်ချစ်လားကိုရောမသိဘူးလားဒီလိုတော့ပြောလာ တော့တဲစတိုက်ကစားရေးအဲ့ဒါနဲ့တင်ညာတော့ အ
အဲ့ဒါတစ်ဖက်မှာတကယ်ရှုပြောနေတယ်ငါတိုးတွေဆိုရဟောသူတိတ်နားမလဲတာလည်းပါတယ် အခုလေစကပါနေကဆိုင်ရှိတဲ့ရသိုးနေတာကြီးဝဲဝတ္တနာပေါ်ဝင်ပါကြီး အဲ့ဒါယောဟန်အခန်းကြီး27နော် အဝဲလေလီယွာခီစီတဲနေ ယောဟန်အခန်းကြီး27ပြီးတော့တမန်တော်အခန်းကြီး1 ဒါမင်းဝင်လေလီမာတာတဲနေ ပြီးတော့တမန်တော်အခန်းကြီး2 ဒါဝင်လီမာတာဆက်တော့ခီ နှစ်မှာအသင်းတော်စပြီ လက်လီမာတာဆက်တော့ခီနေတာကိုစတော့လေ ဝိညာဉ်တော်ဆင်းသက်တဲ့ပေတုတရားဟောတဲ့လူတွေပြောင်းလဲတယ် တာဆိုဖီဟဲလောဆိုပဲလူစီတဲ့တဲတော့တာပွာကုန်မှုတွေပါနေပါတောင်မှုတာလဲလို့ ဂျေရုဇလင်မှာအသင်းတော်ဖြစ်လာတယ် တော့တောင်အဖို့စတော့လဲဝီရုရှိလေဘူး အဲ့ဒီဂျေရုဇလင်အသင်းတော်ရဲ့ဥဆောင်သူကပေတုဖြစ်လာတယ်ဟာလေလု တော့ ယာ ပါလာအတော့ကိုရိုမဲလာတောင်ကိုလဲရုရှိလေဘူးနေကဲတော့လာလဲဆိုပဲလူကော ဒါကတော့မင်းသားတိုးတွေကိုချွေးရမယ်ငါတိုးတွေကိုပြုစုရမယ်ပြောနေတော့ပေတုတေချာဘာမှသိမသိ ပါစားဖဲတဲဆိုပဲလူလာကွာထွေးရသူ့ဘိုးတွေပါလူရသူ့ဘိုးတွေပါဖဲနေကဆိုပဲလူတနာပေါ်တော့ အဲ့တော့အသင်းတော်ဆိုတာဘုရားသခင်ရဲ့ချမ်းစီတော်ဖြစ်တယ် အခုလေတာအိုဖို့နေမဲတာယွာအတကူတာဖာတယ်နော် လူရဲ့ချမ်းစီမဟုတ် အမေပေါ်ကညအတကူတော့ဖာတော့ပါ အဲ့တော့ခုနပြောတယ်အပြေးသမားမှာပန်းနိုင်ရှိတယ် အခုလေတဲမှုကပါလာခေတာတွေကနေတာပါပနောကဖို့တော့ဝရ အဲ့ဒီပန်းနိုင်ဆိုတာကျွန်တော်တို့ကသတ်မှတ်တာမဟုတ်ဘူး တော့ဖို့တော့ဝင်နေတမေလည်းပပပနောကပါ ကျွန်တော်တို့ကရည်ရွယ်တာမဟုတ် တ ဘူး မေတလည်းပပညိုကဝါ ကျွန်တော်တို့ရဲ့အကြံစီမဟုတ်ဘူး တမေပတကူတော့ဖာလောဝါ ဘုရားသခင်ရဲ့အကြံစီတော်ဖြစ်တယ်ဟာလေလု ယွာ ယာ ကူတော့ဖာလောဝါလည်းပေါ့ အဲ့ဒီဘုရားရဲ့အကြံစီတော်ဆိုတဲ့အသင်းတော်ထဲမှာတင်တဲ့ကျွန်ုပ်ကရှိနေတာ အခုလေလဲယွာအတကူတော့ဖာလောဘူးနေနာရရတယ်ပို့ဝရဖနေဟော အဲ့တော့ကျွန်တော်တို့ကအဲ့ဒီအသင်းတော်အတွက်ဝင်တာစိတ်ရှိတဲ့ယုံကြည်သူဖြစ်ရမယ်ဟာလေ အခု လု လေ ယာ ကပါမေပါဒီပါလဲသူ့အိုတာအိုတာဝိတယုတ်အိုလည်းတာအိုဖို့ဝနေဟော အသင်းတော်ဆိုတာလာပြီးတော့ဘုရားရှိခိုးပြန်သွားအဲ့ဒီလောက်လေးမဟုတ်ဘူး လက်တာအိုဖို့ပိုလက်တာအိုဖို့ကူစီတယ်နေဘာဆွဲတော့ဟဲပါရွာပြီးတော့ကေးကြတာကြီးလားတမင်ထဲနေဟော ကမ္ဘာပေါ်မှာဥပမာမီဂါ church လို့ပြောတယ်ဟလားအရန်နာမည်ကြီးပြီးတော့လူတွေအများကြီးလာတက်တဲ့ဘုရားကျောင်းတွေရှိတယ် လာဟောကိုခလေးပါတယ်မီဂါချက်လပါရလာကလာကလောဝရအာမ ဒါကလေကျွန်တော်တို့အဲ့လိုမျိုးချီပြီးတော့သဘောကျ ဝဲဘလော့ကပကွာဝဲနေတာပါဒီဘာသာကွာ ဒါပေမဲ့အဲ့ဒီမှာလာတဲ့လူတွေအများစုကဒီဆရာတရားဟောတာကိုသဘောကျလို့လာနားထောင်တာတော့ တော့ပွာလာဟဲဖနေဒီပါအာရကိနေမေပွာလာပါဒီဘာသာဝရတောက်ပုဒရာအတစီတဲ့လောကို သူတို့ကဧည့်သည်လို့လာပြီးဧည့်သည်လို့ပြန်သွားတာ တော့အဝဲတိဟဲဝရဒီပွားတမူတော့ကေဝရဒီပွားတမူတော့ ဘုရားသခင်ရဲ့အသင်းတော်ဆိုတာအဲ့လိုမျိုးမဟုတ်ဘူး ယွာအတောက်အဖို့စီတယ်တမင်ဒီနေပါ ကျွန်တော်တို့အရောက်စီတိုင်းအသက်တာကအဲ့ဒီအသင်းတော်ထဲမှာစိုက်ပျိုးထားတာဖြစ်တယ် ဘဝဲကိုရတဲ့အတောက်မူနေပါတာစုလောကကိုလက်တောက်အဖို့ဝဲနေဘူး တင်ရတရားဟောတာလေးလာနားထောင်ပြီးပြန်သွားတာမဟုတ်ဘူး တမင်လည်းဟဲဒိုကနာတစီတဲ့လောဝီရနကိကရကိတမင်ဒီနေပါ ခွန်အားရတယ်အလူငွေထဲမယ်အဲ့ဒီလောက်လေးမဟုတ်ဘူး နေဗီနေပါလို့မကပနိတမဘူးထဲနေဝရမေပါ တင်အသက်တာကိုစိုက်ပျိုးရမှာဟာ မေဝရတဲ့ပါစုလောဝရတဲ့တောက်မူတော့ခါညာလက်တောက်ဖို့ဝဲနေဘူး အဲ့တော့နေမိကအစဉ်ပြေနေတဲ့ရှုရှံကနေဂျေရုဇလင်ကိုပြန်လာတယ် အခုလေနခိမယဝဲတာပကေဘာကိုဝရရှုရှာလက်နော်ဘူးနော်ပါဆိုင်ဟက်ကီရဲစီဂျေရုဆလင် ခုနကဂျေရုဇလင်မြို့ပြည့်နေတယ်လို့လာပြောတဲ့သူညီကိုတွေမရှိဘူးလား တော့မြကနေတော့ပဲဟက်ကီတက်ပြတယ်မယယေရုရှလင်ကိုလူဒီပါလောပေါ်လီထားကောလီဦးလေးမယ အေးမြို့ပြည့်နေလို့ရှိရင်ပြန်ပြင်ရဝါငါရံပုံငွေပေးလိုက်မယ်အဲ့လိုမဟုတ်ဘူးနော် ဟောလေဝေကိုလူပြအောင်တော့ဒီဘောကြကွာရေကြီးသူလဖဲကြီးကခုနေကလို့စီကရှဲနေလူတမေဒီနေပါ မင်းတို့ဂျေရုဇလင်မြို့ပြန်ဆောက်ဖို့မြို့တိုင်းပြန်ဆောက်ဖို့တော့ငါဒီကနေပတ်စံရှာပေးလိုက်မယ် ဒါဒီကကေစတူတော့ဝေကိုလူကရေကခုနေကလို့စီလိုက်လက်သူရော အာငါ fund raise လုပ်ပေးလိုက်မယ် ဒီကမှာ fundraising ပဲ အဲ့လိုမဟုတ်ဘူးနော် တမေဒီနေပါ သူကိုယ်တိုင်ပြန်လာတယ် အဝဲအနောက်ကစားဟက်ကီရကြီး အာမင် အာမင် တဘောကတော့သူ့အသက်တာနဲ့ပါဝင်တာ အခုပြောဝဲပါခုဝဲလက်တာဝဲနေလက်အတောင်မူတော့ခါရ သူ့အသက်တာနဲ့အစီခံတာ အဝဲမှာအခေပွားတာမလက်တောင်မူတော့ခါရ နေရာပြင်သူ့အသက်တာကိုစိုက်ပျိုးတာ အခုပြောနေအဝဲစုလို့ဝဲတာအတောင်မူတော့ခါရလက်တောင်ဘူး လူကတော့တစ်ချက်ကထိုးသခင်၌စိုက်ပျိုးခြင်းဒီလိုပြောတယ် တော့လီစက်တော်တယ်ဝလားဘာတာစုလို့အော်လက်ကစားနေဘူးတယ်ဝလား စိုက်ပျိုးတယ်ဆိုတော့သိတယ်ဟုတ် စုလို့တိုင်းသိ냐ပါ စိုက်ပျိုးရေး တော့ပါသူတာဖလာတာ ဆိုတော့မျိုးစိတစ်စီးကိုစိုက်မယ်ဆိုရင်သူ့ကိုမြေကြီးတဲ့ကိုဘာလုပ်လဲရလဲ တော့တာခိမဲ့ဗမေစုလို့နေဘာပင်းလို့လေအော်ကိုဘူးပဲ မြုပ်ပလိုက်ရဟုတ် ပါနော်ခ
cool up about Penal Hokobuni. အဲ့တော့အသင်းတော်မှာဗတ္တိဇံမင်္ဂလာဆိုပြီးရှိတယ် A cone love Taubuni, Oda ta, double, Oda. ရေထဲမှာမြုပ်လိုက်တယ် But double the tea. ဒါပုံဆောင်ချက်တစ်ခုပေါ့ When they made a lot of card. ဒီဘက်ရှုတော့တစ်ခုကကျတော့ဒီအသင်းတော်မှာအသင်းအသက်တာကိုမြုပ်တယ်ဆိုတဲ့သဘော The lady Capani, me what a blood on the Taula, Tau for. သင်ဗတ္တိဇံခံတဲ့အသင်းတော်ဆိုတာသင်ရဲ့အသက်တာကိုမြုပ်နှံရတဲ့နေရာဒီသဘောဆောင်တယ် Me what a lot on the blood tea with that Tau for one, me what a blood on the Tau move alone. အဲ့တော့နံပါတ်1ကတော့သင်ကဂျေရုဆလင်အတွက်ဝင်တာစိတ်ရှိတဲ့ယုံကြည်သူဖြစ်ရမယ်ဟာလေ When လု they ယာ turn in the Capami, one not a lot, a thought with a Jerusalem. အဲ့တော့ဂျေရုဆလင်လို့ပြောရင်အချက်၃ချက်ပြောတယ်တစ် When Jerusalem, but Jerusalem, come with them in the အဆုံး turn ဝိညာဉ်နှစ် in Loma, you are a Pitama, no. ဒီနေ့ကျွန်တော်တို့အများကြီးကကိုယ်အစဉ်ပြေပြီဆိုရင်ခြေနဲ့နေတာ Now, when I got Busani Jay, but I'm by one in the Tamino, ပျောက်ဆုံးဝိညာဉ်တွေအတွက်ဝင်တာစိတ်မရှိဘူး we are you, no, no, I got to move down to Ola, Tatumula Loma de Bagova. အမှုတော်မြတ်တော့ဝင်တာစိတ်မရှိဘူး You are the Pitama, but David, you know. အသင်းတော်တော့ဝင်တာစိတ်မရှိဘူး Let out who when I gave David, you know, Sigova. နေမိရတော့အဲ့လိုမဟုတ်ဘူး Women, the Kenya, I did it. သူအစဉ်ပြေနေတယ် I went Baggy Bago, down Tani. သူ့မှာမျက်ရည်ကျစရာငိုစရာအကြောင်းဘာမှမရှိဘူး Love went on the Metica Law, come home or do not me. ဒါပေမဲ့ဂျေရုဆလင်အတွက်သူမျက်ရည်ကျတယ်ငိုရွှေ့တယ် Massa, let Jerusalem or Metica or Bahola. ဂျေရုဆလင်အတွက်သူအစာရှောင်ပြီးဆူတောင်းတယ် Let Jerusalem or went to town of Kibativa. အဲ့ဒါဂျေရုဆလင်အတွက်ဝင်တာစိတ်ရှိတဲ့သဘောဖြစ်တယ် I went in me, while I thought, oh, when I Jerusalem or Willow. တနည်းအားဖြင့်ပျောက်ဆုံးဝိညာဉ်တွေအတွက်ဝင်တာစိတ်ရှိတာ Obviously, I went to a town of Palatula Loma de Bagorbia. တနည်းအားဖြင့်အမှုတော်မြတ်အတွက်ဝင်တာစိတ်ရှိတာ No, me, what I thought, what I got a Pitama. တနည်းအားဖြင့်အသင်းတော်အတွက်ဝင်တာစိတ်ရှိတဲ့ယုံကြည်သူဖြစ်တဲ့ဟာလေ No, I got me, one regala, a two or when I thought, oh, no. ဒီနေ့အသင်းတော်ထဲမှာနေမိလို့ယုံကြည်သူတွေများများလို့တယ် According to something, I let out who will what did on the Crimea about when I know. မနေ့ကလည်းကျွန်တော်ပြောတယ်ဆရာလို့ရှင်တဲ့လူတွေမဟုတ်ဘူး No, we're going to get the Millipede of Gatrava. အစေခံခြင်းတဲ့ယုံကြည်သူတွေ Kapa me Panadabula, Edama, keep whatever. အခုကဟောပြောခြင်းနဲ့ဆရာလို့ရှင်တဲ့လူတွေများတယ် Domum Sadia, well, let it get who Agalo. တကယ်တော့ဘုရားသခင်နိုင်ငံတော်အတွက်အစေခံခြင်းနဲ့ဆွေယုံကြည်သူတွေဖြစ်ဖို့ရည်ချင်တယ် No, no, let you are born who walk about me, Panadabula, Edama, keep whatever. Come on, Janelle. 1989မှာခရစ်တော်ကကယ်တင်ရှင်လို့သိမြင်ပြီးကျွန်တော်အသက်တာပြောင်းလဲတယ် To Quia, Cosi Queenie. You think Yagaki is a succulate that you is a Rayita mood never tell a little bit. ပြောင်းလဲပြီးတော့အဲ့ဖရားကြောင့်မှကျွန်တော်ချမ်းသာတင်ပြီးနေတယ် Sana Penny with a pet, a better bully. You said to Loli Sanzibani. ဖရားအတွက်ပဲအစီခံမယ်လို့ဆုံးဖြတ်ပြီးနေလိုက်တယ် A penny, you said that you get a cable. အဲ့မှာစပြီးအစီခံတယ် Now you might a kid about a penny. ဒါပေမဲ့အဲ့ဒီတော့အစီခံတယ်ဆိုတာတရားဟောတာလည်းမဟုတ်ဘူးချမ်းသာတင်တာလည်းမဟုတ်ဘူး Don't matter, keep what I'm a penny to me. Let's see the tail of what made to Loli Sanzibani. ဘုရားကြောင့်မှရှိသမျှလှုပ်เสียမျက်စိနဲ့မြင်သမျှအကုန်လှုပ်တာ Let a buy a Robuni by Madame, I make tea in Makela. အထင်းသေးဖို့လိုရင်သေးတယ်ထမင်းချက်ဖို့လိုရင်ချက်တယ် Maybe my Timurama, maybe for me the follow. အခွေးစာကျွေးတယ် But only we were at Twiza. အဲ့ခုံနေသိမ်းရတယ်ပြန်ခုံနေသိမ်းရတယ်ချမ်းနေတိုက်ရတယ် No, but two with a Pudaku, no, but when I can't even say, no, see nothing. 3-4လလောက်တစ်ခါအလှငွေကောက်ရတယ် Third one, we love love a much better Mabuna. အားလို့တော်တော်ပြောလိုက်ပါ Mabuni, ဒီ but လုံးသားနေစ when it, no, that's so cute, keep one in Saturday, I thought with it. အာမင် Amen. အဲ့တော့နေမိကလူကရှုရှံတန်းတော်မှာရှိတယ် When it, the creamy away, made a dog as a little noble, the shoes are noble. အဲသူ့ရဲ့နှလုံးသားကတော့ဂျေရုဆလင်မှာရှိတယ် As I thought you will learn Jerusalem. ဂျေရုဆလင်တော့ဝင်တာစိတ်ရှိတော်သူဖြစ်တယ် Where at the wheat are you over the Jerusalem? တောက်ဆုံးဝိညာဉ်တွေတော့ဝင်တာစိတ်ရှိတော်သူဖြစ်တယ် No, where at the wheat are you over the Fatamula Loma de အမှု Pavo? တော်မြတ်တော့ဝင်တာစိတ်ရှိတော်သူဖြစ်တယ် Let you at the Pitama war to the over. အသင်းတော်အတွက်ဝင်တာစိတ်ရှိတော်သူဖြစ်တယ် Let the Opu where at the wheat are you over. အာမင် Amen. ဒီညတော့ဒီမှာရ
အခုကတော့ဒီရောက်ဆိုရင်ဝิญဉ်ရဲ့အတွက်ကောင်းကြီးဖြစ်ပါစေ Amen. Mo ta su ba ki ta le wa ko le ko ke. Amen.